ကြောင်းအရာရဲ့သရမမြခေါင်းစဉ်ဖြစ်တဲ့ထိုအရာနဲ့နိုင်ငံတော်ဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့အတူတူကသင်ကျင်ဖို့အတွက်ဖြစ်ပါလိမ့်မယ်ကျွန်တော်ခေါင်းစဉ်တက်ပေးချင်တာထိုအရာနဲ့နိုင်ငံတော်အရင်ကကျွန်တော်တို့ပြီးခဲ့တဲ့6ရက်တာသင်တန်းမှာသင်ခဲ့တဲ့အရာတွေကိုကျွန်တော်ပြန်နှွှဲတဲ့အနေနဲ့ထိုအရာဆိုတာပါလေနိုင်ငံတော်ဆိုတာပါလေဆိုတာကျွန်တော်ပထမပြန်ကြည့်ဖို့ဖြစ်ပါတယ်ကျွန်တော်ပိတ်တာကိုမေးချင်ပါတယ်ထိုအရာကပါလေအမှားကျမ်းစာကပြောနေတဲ့ထိုအရာဆိုတာပါလေတော့ကြည့်ကြည့်အောင်လိုက်ဆိုပေးပါငါတို့ဒီကြားရတော့ဒေသနာတော်ကိုမမေ့လျော့မိအကြောင်းစိတ်နှလုံး၌ပါ၍မှတ်မိဆွဲလန်းခြင်းရှိရကြထိုအရာကမသေးချအနေနဲ့ဆိုရင်ဘာကိုပြောတာလဲဆိုရင်ဘယ်လိုစားမလဲဘယ်လိုဝတ်မလဲတနည်းအားဖြင့်ပြောမယ်ဆိုရင်ဓာရီအားလုံးကဘာတွေလဲကိုယ်အမှုတွေဖြစ်ပါတယ်နိုင်ငံတော်ကြောင့်ဘာကိုပြောတာလဲဆိုရင်ဖယားရဲ့အမှုတော်ကိုရည်ညွှန်းတာဖြစ်ပါတယ်။ဒါခရိယန်တရားဟာမနဲ့အိယာထတာနဲ့မိကတူဝါသာလာတက်ရှင်တဲ့အခါမှာရွေးစရာလည်းခုရှိတယ်။ဒီနေ့ကိုယ့်အမှုထဲမှာအသက်ရှင်မလား။ဒါမှမဟုတ်ဘုရားသခင်ကိုယ့်ကိုအငြင်းထားတဲ့ဘုရားသခင်ရဲ့အမှုတော်ထဲမှာအသက်ရှင်မလားဆိုတာခရိယန်တရားအနေနဲ့ရွေးချယ်ပြီးတော့မှသွားလာဖို့အမတန်မှအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်။အဲတော့ဒီနေ့ဓမ္မရာဇဝင်မှာခန်းကြီး9ထဲမှာပါတဲ့ရှောလုရဲ့အဖြစ်အပျက်ကနေပြီးတော့မှကျွန်တော်ထိုရတဲ့နိုင်ငံတော်ဆိုတဲ့အကြောင်းကိုနှိုင်းယှဉ်ပြီးတော့မှကျွန်တော်လေ့လာသိချင်တာဖြစ်ပါတယ်။ပထမဆုံးခေါင်းစဉ်အနေနဲ့ရှောလုဤနောက်ခံရာဇဝင်ဆိုပြီးကျွန်တော်ခေါင်းစဉ်ပြပြီးတော့မှတမန်ကျမ်းစာကိုကျွန်တော်လေ့လာဖို့ဖြစ်ပါတယ်။ရှောလုဤနောက်ခံရာဇဝင်ရှောလုရဲ့နောက်ခံရာဇဝင်ကိုကျွန်တော်မကြည့်ခင်မှာအရင်ဆုံးလူတယောက်ကိုဘုရားခင်ဖန်ဆင်းတဲ့အချိန်မှာလူမှာရှိတဲ့အစိတ်ပိုင်းတွေကိုကျွန်တော်အနေနဲ့ကြည့်ဖို့ဖြစ်ပါတယ်။ကျေးဇူးတင်ပါတိတ်ကော6အပိုင်းငယ်20ရဲ့သက်တာဝင်တဲ့ဩဝါဒစာပရမတ်ဆောင်ခန်းကြီး9အပိုင်းငယ်23တော့မနေ့ကပြည့်ခန့်လာတဲ့အတိုင်းပဲကျမ်းစာကျောင်းသားတို့ဒီမောအမျိုးသားတစ်ခုကမိုက်နဲ့အပိန်ကောင်းတာမိုက်ဝယ်လာတယ်ပေါ်ဆုံးဖတ်ပြပါသင်တို့ဒီအဖို့နဲ့ဝယ်တော်မူသောသူဖြစ်သောကြောင့်ဘုရားသခင်ပိုင်တော်မူသောသင်တို့၏ကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အဖြစ်ဘုရားသခင်၏ကိုယ်တော်ကိုထင်ရှားစေကြသောလူကိုဘုရားခင်ဖန်ဆင်းတဲ့အခါမှာဖိုင်ကိုထုံလို့ခေါ်တဲ့အပိုင်း၃ပိုင်းရှိတဲ့တရားအနေနဲ့ဘုရားရှင်ကဖန်ဆင်းခဲ့ပါတယ်ကိုယ်ခန္ဓာရဲ့စိတ်ရဲ့ဝိညာဉ်ရဲ့ကိုယ်ခန္ဓာကတော့ဘာလဲဆိုရင်ဝေါ်ကိုရှက်လို့ခေါ်ပါတယ်တရားလေးပြောလို့ဆိုရင်ကိုယ်ခန္ဓာအားဖြင့်ကျွန်တော်တို့ဟာဘုရားခင်ဖန်ဆင်းထားတဲ့လောကကိုသိရတာဖြစ်ပါတယ်စိတ်ကြတော့ self conscious စိတ်ကိုဘာလို့ဒီထဲမှာထည့်လဲဆိုရင်ကိုယ်ကိုသိဖို့ဖြစ်ပါတယ်ဝိညာဉ်ကြတော့ God conscious ဖြစ်ပါတယ်ဘုရားကိုသိဖို့အတွက်ဘုရားသခင်ကကျွန်တော်ထဲမှာထည့်ထားတာဖြစ်ပါတယ်။ဒါကိုယ်ခန္ဓာစိတ်ဝိညာဉ်နဲ့ဖွဲ့စည်းထားတဲ့လူဟာဒီကိုယ်ခန္ဓာစိတ်ဝိညာဉ်ကိုဘုရားရှင်အလိုတော်အတိုင်းအသုံးပြုတတ်ဖို့အမတန်မှအရေးကြီးတာဖြစ်ပါတယ်။အမှကျွန်တော်ကျမ်းစာမှာခုနကညီကိုဖတ်သွားတယ်မှာပါပါတယ်။ဘုရားသခင်ပိုင်တော်မူသောကိုယ်ခန္ဓာနဲ့စိတ်ဝိညာဉ်အားဖြင့်ဘုရားသခင်ရဲ့ဂုဏ်တော်ဘာလို့လဲ။သိချာစေကြ။ဒါကြောင့်ကိုယ်ခန္ဓာစိတ်ဝိညာဉ်ဒီဘုရားပိုင်တဲ့အရာဖြစ်တော့ဘုရားဘုန်းကိုသင်ရှားစေရမှာဖြစ်ပါတယ်။ဒါကျွန်တော်ရှောလုရဲ့အတ္တမှာသူ့ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်ကိုသူဘယ်လိုအသုံးချခဲ့လဲဆိုတာကျွန်တော်တို့အတူတူကကြည့်ဖို့ဖြစ်ပါမယ်။ဓမ္မရာဇဝင်ပရမတ်ဆောင်အခန်းကြီး9ကျွန်တော်အတူတူကကြည့်ရအောင်။ဓမ္မရာဇဝင်ပရမတ်ဆောင်အခန်းကြီး9အပိုင်းငယ်တစ်ကိုရင်ဖတ်ပြပါ။ဘ
ယမေမျိုးသားအပြီးဘောကိုရဲ့စေရောအပေလမစတဲ့ကိရှာအမရှိသောဘယမေမျိုးသားတယောက်ရှိပြီးသူဒီအလုံးမအားကြီးသောသူဖြစ်၏ဒီပြင်ပါလေဘယ်တော့ပတ်သွားတဲ့အခါဘာလဲဆိုရင်ရှောလူရဲ့အဖေကိရှာရဲ့ဂုံပုတ်တွေအရေးချင်းတွေကိုကျမ်းစာကမှတ်တမ်းတင်ထားတာဖြစ်ပါတယ်ဒုတိယအနေနဲ့ရှောလူရဲ့အရေးချင်းကိုကျွန်တော်တို့အိုက်ငယ်နှစ်မှာသူကကြည့်ဖို့ဖြစ်ပါတယ်ဒီလိုပြပါမယ်ပါထိုသူနာရှောလူမရှိသောသားတယောက်ရှိ၏ထိုသားသည်အစင်းလာ၍ထူးဆန်းသောသူဖြစ်၏ဣတိလအမျိုးသားတို့တွင်ထိုသူထက်သာ၍အစင်းလာသောသူတယောက်မျှမရှိသူသည်အခြားသောသူထက်ဘုံအထက်မှအယက်သာ၍မြည်၏ဟုတ်ပြီရှောလူရဲ့ကိုယ်ခန္ဓာနဲ့ပတ်သက်တဲ့အရေးချင်းတွေမှာဖြစ်တယ်အစင်းလာတယ်အယက်ပါ၍ညင်ပြောချင်တာကဣသရေလလူမျိုးတွေမှာရှောလူလောက်အယက်နဲ့လူကျမ်းစာပါပြောလို့ဆိုရင်ပခုံးအချက်မှာဘာဖြစ်လဲအယက်တာ၍ကျွန်တော်တို့ကျမ်းစာကိုပြီးဆိုတဲ့ပတ်ပြီးလို့ပြောတတ်တယ်ရှောလူကဣသရေလအမျိုးတွေမှာခေါင်းတစ်လုံးပို့ပြီးစကျွန်တော်လည်းလူပဲထင်တယ်ဗျအဲ့မှာကျွန်တော်ဆရာကပြောဆိုရင်ရှောလူကသူများချက်ခေါင်းတစ်လုံးညစ်တယ်ဆိုရင်လည်းရှောလူနဲ့အယက်တိုင်းတဲ့လူကခေါင်းချက်တဲ့လူပဲဖြစ်လိမ့်မယ်ဒါတော့ရှောလူကကျမ်းစာခေါင်းတစ်လုံးညစ်တယ်လို့မပြောဘူးဘာပြောလဲသူများရဲ့ပခုံးအချက်မှာအယက်တာ၍ဘာဖြစ်လဲရုပ်လည်းချောတယ်အရက်မောင်းလည်းပါဖြစ်လေဟောသူနဲ့နှိုင်းရှင်ကြောက်ပတ်စေချင်တာဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး14အပိုက်ငယ်25 26မှာတရားရှိပါတယ်နေ့ရ14 25 26အဲ့ကတော့အဘယ်ရှလုံးဖြစ်ပါအဘယ်ရှလုံးကြောင့်ကျွန်တော်ကြည့်ရအောင်ဣတိလအမျိုးတစ်မျိုးလုံးတွင်အဘရှလုံကဲ့သို့အစင်းလာ၍ချီးမွမ်းရသောသူတယောက်မျှမရှိခြေဘဝမှတည်ဥကောင်းတန်အောင်အဖြစ်တစ်ခုမျှမရှိအဘယ်ရှလုံလဲကျမ်းစာပါပြောလေခြေဘဝကနေဥကောင်းတိုင်အောင်အဖြစ်တစ်ခုမှဒါကြောင့် live application ကျမ်းစာမှာပါပြောလဲဆိုရင်မွေးရာပါအစွမ်းတတိရှိပြီးတော့မှရုပ်ရည်ချောမောတဲ့သူတွေကတဲ့ဘာဖြစ်လာတတ်လဲဆိုရင်သူတို့ရဲ့ကိုယ်ကိုသူတို့စိတ်ချမှုလွန်ခဲ့တဲ့အတွက်ကြောင့်အသက်အရွယ်ကြီးလာတဲ့အခါမှာငါမင်းကဆိုင်စကားရောက်ငါလည်းငါသူ့ကိုရောက်လုတ်တတ်တဲ့အတွက်ကြောင့်ငယ်ငယ်လေးကလေးကမလုပ်လို့ပဲသွန်သင်ဖို့မယုံလေးတာရှိပါအမိချောချောလေးတွေဝေးထားတဲ့ဆိုပါလို့မချောတဲ့သမီးမွေးထားတဲ့မိမနဲ့ချောတဲ့သမီးမွေးထားတဲ့မိဘဘယ်သူစိတ်ကိုကူပါဟုတ်လားချောတဲ့သမီးမွေးထားမိဘတော့ပြောနေတယ်တော့ဘာလို့နေရလဲအများအားဖြင့်ယောက်ျားတွေအပိုးအပန်းကိုသူများတဲ့ပုံခါတဲ့မိန်းကလေးတွေကအိမ်အောင်စောစောပါဖြစ်တယ်တချို့ကတော့အိမ်အောင်တစ်ခါမှမကြတော့ဘာလို့မကြလဲပုံမဲ့လူလည်းမရှိကြောက်ကျွန်တော်ပြောချင်တာရှောလူကကိုခန္ဓာအားပြီးဆိုပါဖြစ်တယ်အားသာခြင်းကျမ်းစာထဲမှာဆိုရင်ရှောလူနှစ်ယောက်ရှိတာရှင်မင်းရှောလူနဲ့တမန်တော်ပေါ်လူဖြစ်တဲ့ရှောလူတစ်ဖြစ်တဲ့ပေါ်လူသူတို့နှစ်ယောက်ဘဝတတာကျမ်းစာမှာကျွန်တော်တို့တွေ့ရနှစ်ယောက်လုံးဟာဘယ်အမေမျိုးကနေပါဖြစ်လဲစင်သက်ကျမ်းစာမှာတော့တယောက်ကအရက်ရှည်လို့ပြောထားတယ်တယောက်ကိုတော့ကျမ်းစာမှာမပြောပေမဲ့အသိတော်သမိုင်းအရာတယောက်ကအရက်ရှည်တယောက်ကရုပ်ချောတယ်ပေါ်လူကြတော့ရုပ်ဆိုးတယ်လို့ကျမ်းစာအသိတော်သမိုင်းစာအုပ်ကပြောပါတယ်နောက်ပြီးတော့မှဒီဘက်တယောက်ကဇာတိပဂတိဒီဘက်တယောက်ကဝိညာဉ်ပဂတိကျွန်တော်ဒီနေ့ပြောချင်တာရှောလူချင်းတူပေမဲ့ဓမ္မသစ်ရှောလူနဲ့ဓမ္မဟောင်းရှောလူပါဖြစ်တယ်အရေးချင်းပြောချင်တာဒီလူဒီအပြင်းလူမှာအရန်အားပါချက်ရှိတယ်ဒီဘက်လူကပါလဲသူ့ရဲ့ဝိညာဉ်မဲဆိုင်ရာအတွင်းလူဒါရှောလူကကိုယ်ခန္ဓာမှာပြောစရာမလိုဘူးဒုတိယစိတ်နဲ့ပတ်သက်ပြီးကြည့်ရအောင်သူစိတ်နဲ့ပတ်သက်ပြီးတော့မှကြည့်ဖို့ကအပိုက်ငယ်3နဲ့4 109 3နဲ့4ရှောလူအပါကိရှာသည်မြေရိုသည်ပြုံသောကြောင့်ကိရှာကတင်ဒီငယ်သားတယောက်ကိုခေါ်၍မြေရိုကိုရှာအပ်တော်မှာထားတော်လို့မိမိသာရှောလူအားဆိုသည်သာသူတို့သည်အေဖရိတောအယတ်နဲ့ရှလိရှာအယတ်တရှောလုံး၌ရှာ၍မတွေ့နှင့်တပန်ရှာလင်အယတ်မှာဒီဖေမေအယတ်များတရှောလုံး၌ရှာ၍မတွေ့ဟုတ်ပြီကျွန်တော်တို့ကလည်းဆိုရပါအေဖရိတောအယတ်နဲ့
ရှာပြီးရှာအရက်တစ်လျှောက်လုံး၌ရှာ၍မတွေ့နေတပံရှာလေရက်မှပြီဗိညမိန်ရက်များတစ်လျှောက်လုံး၌ရှာ၍မတွေ့ဘာစကားလုံးတွေ့ရလဲတစ်လျှောက်လုံးတစ်လျှောက်လုံးဆိုတဲ့စကားဘယ်နှခါသုံးတာလဲတစ်ချိန်သုံးတာတစ်လျှောက်လုံးဆိုရတဲ့နေရာမှာပြောချင်တာလဲဆိုရင်ရှောလူနဲ့သူ့ငယ်သားဟာပျောက်သွားတဲ့ညီးကိုဘယ်လိုရှာလဲအနတ်အပြောင်းဒါဆိုရင်ကျွန်တော်ကြည့်ရအောင်စိတ်ပိုင်းဆိုင်ရာဒီလူကဘယ်လိုလဲငပြင်းလားစူးစမ်းတဲ့လူလားစူးစမ်းတဲ့အရှောလူကပြင်းတဲ့လူတယောက်တော့မဟုတ်ဘူးဗျစိတ်ပိုင်းဆိုင်ရာမှာစိတ်အားထက်သန်မှုရှိတယ်တော့ကျွန်တော်လည်းရေးပြချင်ပါတယ်သူ့ရဲ့စိတ်အားထက်သန်မှုမှာဘာတွေ့ရလဲဆိုရင်ရှောလူကအလုံးဝတ္တရားကိုမရှောင်တတ်ဘူးပြီးလို့ရှိရင်သူကတာဝန်မပြီးပဲထွက်ခွာသွားတဲ့လူမဟုတ်ဘူးတာဝန်မပြီးပဲနဲ့မထွက်ခွာဒါကြောင့်သူ့ရဲ့စိတ်ပိုင်းဆိုင်ရာအရာကျွန်တော်မတွေ့ရတယ်ကျိုးသားအထုံးတွေ့လားမတွေ့ဘူးလားကိုယ်ခန္ဓာမှာအဖြစ်ပြောစရာစိတ်ပိုင်းဆိုင်ရာမှာလည်းမရှိလဲစိတ်အားကြီးတယ်စိတ်အားထက်သန်တယ်ဇွဲလုံးလာဝိရိယရှိကျွန်တော်ကတော့ကျွန်တော်ဆရာကြီးပြန်ပြောရတယ်မပြောနဲ့ပြင်းတာလေတဲ့မေးတဲ့အခါကခုလို့ပါဖြစ်လဲမရဘူးတဲ့ဒါပေမဲ့ပြင်းတဲ့လူကတော့စိတ်ဖြေစရာကသုတ်တန်ကျန်အခန်းကြီး6ဖတ်လို့ရတယ်ပျောစိတ်ရဲ့ပုံသက်ပဲမေးတဲ့လူကတော့ဘာမှလုပ်လို့မမေးတဲ့လူမတရားရှိတယ်မသိကျွန်တော်အသိတော်ဆရာတရားဆိုရင်ဒီကြီးနားမှာပွဲတော်ကြီးလုံးမှာမေ့သွားတယ်ဗျာတခါလည်းမဝယ်ထားတယ်ဟာစီမံနေမေ့တော့တရက်တော့ကြာမှာကြာတော့လားတင်တဲ့ဒီကိုတယောက်ဆိုဘယ်တော့ဆိုလဲဆိုရင်မိမတော့မေ့မိမနဲ့ဒီလိုသွားတာမိမကဘူးတော့မမေ့ခဲ့တယ်ဗျာဒါရထားစီမမိမကလက်မစစ်နဲ့တူတော့တန်ငွေတွေပါအရိုက်ခံအဲ့ဒီကိုလည်းသူဘာတစ်ခေါက်ပြောဘူးလေသူ့မေကခင်းစားတယ်တဲ့ခင်းတွေကကိုကိုရရမရှိဘူးတော့စိတ်မကောင်းတော့ပါပြောစိအမေတားပဲဟင်းသွားပဲပြလိုက်မယ်အမေခောက်ဆွဲကြော်တွေပါရင်တား special လုပ်ပေးမယ်အမေအိမ်ကနေခဏဆောင်ထွက်သွားလိုက်နောက်ကျတော့မန္တလေးရောက်သွားတယ်ဗျမန္တလေးရောက်ပြီးမှသူ့အမေကိုသူမင်းဝိုင်းမှာတန်းလိုင်းထားခဲ့တာသူကသိတယ်ဒါတတိယတဲ့ကြောင့်ပြောချင်တာကျင်းတာအတွက်တော့တုတ်တန်6ရှိတယ်ဗျမိတာအတွက်တော့ခုစရာပြောနေမိတဲ့လူတွေကျွန်တော်ထင်တယ်ကျန်းစာကိုများများအလွတ်ချက်ရင်တော့ကျွန်တော်ထင်တယ်မှတ်ဉာဏ်ကောင်းလာမယ်လို့ထင်ပါတယ်လက်ရှင်နာမှာဝင်ကြည့်ပါမယ်ကျွန်တော်ဖြည့်စရာအဲ့ဒါကိုရှိတယ်ကျန်းစာလည်းပတ်သက်ကျွန်တော်ဘာလို့လဲများများတွေးများများဖတ်များများအလွတ်ချက်ဒါဆိုရင်ကျွန်တော်မြင်ပါတယ်အုံနောက်ရဲ့ဉာဏ်ကြီးပါဖြစ်တော့မယ်ကောင်းပါလိမ့်ဒါတော့ရှောလူကစိတ်ရဘာဖြစ်လဲစိတ်ရဖြစ်တာမရှိတော့မရှိလားဝမ်းလဲစရာကောင်းတာဝิญဉ်ရကျွန်တော်ကြည့်ရအောင်ဝิญဉ်ရဘာဖြစ်လဲဆိုရင်ကျွန်တော်ဟိုနေ့ကကြည့်ရအောင်အပိုက်ငယ်9နဲ့6ဖတ်ပေးပါစူဖာရဲ့တူယုံတော့ရှောရုကပြန်ကြဆိုသူ့ဘအပကြီးမိရိုးကြောင့်ဆိုရင်ငါတို့ကြောင့်ဆိုရင်မြည်ငေသားကိုပြောဆိုနေငေသားကဤလိုနဲ့အတေတင်ရှားသောဗျတ်ကေတယောက်ရှိ၏သူပြောတဲ့ညသည်သူပြောတဲ့ညသောစကားသည်ဧကမှာပြီးဆုံးတတ်၏သူထံသို့သွားကြဆိုငါတို့သွားရတော်လမ်းကိုသူပြကောင်းပြလိမ့်မည်ဟုဆို၏ဟုတ်ပြီကဲသွားတယ်ကျမ်းစာပါတော့လေညီးရှာတယ်တဲ့ဘာမဖြစ်ဘူးလဲရှာတယ်မတွေ့ဘူးလို့ပြောပါဒီပထမပိုင်းအသက်တာမှာရှောလူဘာလုပ်နေလဲချိုးအရာဆိုတဲ့ကို့အမှုနောက်ကိုဘာလုပ်လဲလိုက်လားဘယ်လိုလုပ်လိုက်လဲဇွဲနဲ့ပဲကြီးကြီးနဲ့ဘာလုပ်လဲအကြီးကျယ်လိုက်ဒါကြောင့်ကျွန်တော်ပြောချင်တာသူဒီသူတို့ခင်မှာတော့ငါညီးကိုစင်ရတာမိသားစုမှာတော့အနည်းဆုံးတစ်ကောင်ဘာလုပ်လဲဖိုင်ညီးဆိုတာကရေရချက်အမျိုးမျိုးအတွက်ဘာလို့မရလဲသုံးလို့ရတယ်လေထုံဖို့လည်းရတယ်ဗျာပစ္စည်းတွေဖို့လည်းရတယ်သူတို့အများကြီးခိုင်းစားလို့ရတယ်ဒါကြောင့်အဲ့ဒီမှာတော့လူတွေရဲ့ချမ်းသာကြွယ်ဝမှုကိုဘာနဲ့တိုင်းကြလဲအိမ်မှာညီးပတဲ့ကောင်ပိုင်ထားလဲမပိုင်ထားဘူးလေဒါနဲ့တိုင်းကြဒါကြောင့်သူ့ဖခင်ဒီချမ်းသာတဲ့လူကြောက်ပြတော့ညီးတဲ့တော်ကလည်းအများကြီးပိုင်ဆိုင်ပါလိမ့်မယ်အဲ့ဒီထဲကပျောက်သွားတဲ့ညီးတွေကိုရှောလို့ဘာလုပ်လဲထိုးရတော့ဘာလုပ်လဲကိုရတော့ပြောပြီးသွားရင်ကိုငန်းကိုတာကိုစီပွားရေးလုပ်မှန်းမှာရှောလို့သက်ရှင်အဲ့ချိန်မှာရလာတဲ့ခရီးပါပဲမသူငယ်သားကဘာပြောလဲဒီမြို့မှာအရှိကမြို့မှာဘယ်လိုရှိလဲဖယားသခင်ရဲ့လူမနာရှိတော့
ရှောင်းလူမသိတဲ့အရာကိုငယ်သားမှဖြစ်လဲမှတ်တော့နည်းနည်းလေးရေးပြချင်တယ်ရှောင်းလူနေတာကဒီပါမျိုးရှင်ဝင်လားရှိတာကယာမမျိုးကျမ်းစာထောက်ထားတဲ့ကျွန်တော်ပြောချင်ပါတယ်တရားဓမ္မရောက်တဲ့ဘာသာအခန်းကြီး30ပိုင်းနဲ့26ကြည့်ရအောင်တရား30 26ပြောင်းပါပြီပါပြီးရင်ဓမ္မရောက်တဲ့ဘာသာအခန်းကြီး28ပိုင်းနဲ့ပေါ့ရှောလူဒီလေဒီပါမျိုးမိမိအိမ်ကိုသွား၍ဘုရားသခင်ပြုဆောင်တော်မူသောလူအပေါင်းအသင်းဒီသူနဲ့သူပဲပါချာ၏ဟုတ်ပြီရှောလူရဲ့ဇာတိချက်ချွေမျိုးဟာဒီပါမျိုးဖြစ်ပါတယ်ရှင်ဝင်လာရဲ့မျိုးကျွန်တော်ကြည့်အောင်ဓမ္မရာဇပရမဆိုအခန်းကြီး28အပိုင်းနဲ့ပေါ့ထိုကာလ၌ရှင်ဝင်လာမရှိဒီလိုမီဣတိလအမျိုးသားဘောလို့ဒီမွေကျွေးမိသားချင်းကိုမျိုးနဲ့သူကိုသူနေရပါမျိုး၌တချို့ကြပြီးရှောလူဒီရပြီရှင်ဝင်လာမျိုးကပဲမျိုးလေကြောင့်ဒီပါမျိုးနဲ့ယာမမျိုးဟာကျမ်းစာပထဝီကျောင်းရ9မိုင်ပဲဝေးပါဒါပေမဲ့ဝမ်းနဲ့ဆရာကောင်းတာကဒီပါမျိုးနဲ့9မိုင်အကွာမှာရှိတဲ့ဖယားသခင်ရဲ့လူပြန်သခင်လူတော့ရိုးရိုးမျိုးတော့နာမည်ကြီးတဲ့ပုဂ္ဂိုလ်ကျမ်းစာပါပြောလဲဆိုရင်ဓမ္မရာဇဝင်ပရမစာအခန်းကြီး3တော့ကြည့်ရအောင်အပိုင်းငယ်30ပတ်ပြပါ130ဒါရှင်ဝင်လာတဲ့ပတ်သက်ပြီးကျွန်တော်ကြည့်ရအောင်130သူဒီခါလာဖျားဒီ prophecy ဖြစ်ကြောင်းကိုဣတိလမျိုးသားအပေါင်းတို့ဒီဒါမျိုးမှစ၍ပေရှိမမျိုးတိုင်အောင်တည်ကြ၏ဟုတ်ပြီဂျန်မျိုးမှစ၍ပေရှိမမျိုးတိုင်အောင်ဘာဖြစ်လဲတည်ကြ၏လို့ပြောပါပြောချင်တာဣသရေလတနိုင်ငံလုံးကဘာသိလဲရှင်ဝေလာကို prophet စစ်ချမှန်အဲ့ဒါဝမ်းလေးဆရာကဘယ်လိုသိလဲဘာနဲ့ဒီလဲဆိုရင်ဘိုလ်လန်းလေးကိုရောက်လာပြီးတော့မှဂရင်းကောင်းအတင်းတော်ဗမာရှိတယ်လို့မေးတာကိုမသိဘူးလို့ဖြေတဲ့ပုံစံမျိုးပေါ့။ဘာမှအဲ့ဒီကမမဦးလန်းထဲမှာနေမယ်ဗျာ။တရားရောက်ကလာတယ်ဗျာဒီတရားသားကိုလာရှင်လို့လမ်းမှာတွေ့တယ်မေးတယ်ဂရင်းကောင်းတစ်ချင်းတင်းတော်ဗမာရှိတယ်။ဟုတ်ကဲ့လေမသိဘူး။အဲ့ဒါသိချတယ်ဘာစိတ်ဝင်စားလဲ။ဘာစိတ်ဝင်စားလဲ။ကျွန်တော်ရှင်းတယ်ဒီပြန်တိတ်ကစိုက်ကသမားလေးဆိုရင်ဂရင်းကောင်းဖျားကြောက်ဘာလို့လဲ။ဒီကောင်ပြားကြောင့်သူတို့တို့ဘယ်လိုခေါ်မလဲစိုက်ကားပေါ်တက်လိုက်တာလေဒင်းကောင်ပြားကြောင့်ပုတ်ပြီးတော့ဘယ်ရောက်လဲဒီရှိကိုတက်ရောက်တယ်ဒီရခိတ်ကပုံပြီးတယ်ပုံပြီးတယ်ဒါကျွန်တော်ဒီနေ့ပြောချင်တာဒီပါမြို့မှာရှိတဲ့ရှောလူဟာ9မိုင်ကွာမှာရှိတဲ့ရှင်ဝေလာကိုမသိတာကိုကြည့်ချင်းအပြင်ဝิญဉ်ပိုင်းဆိုင်ရာမှာတော့ပါပဲစိတ်ဝင်စားတဲ့လူတယောက်ဖြစ်ပါတယ်တရားပြောရဆိုရင်ဖြစ်နိုင်ရရှိတာကသူတို့မိသားစုကဘာသာရေးပွဲကိုမတက်တဲ့မိသားစုဖြစ်နိုင်ပြီးလို့ရှိရင်သူတို့မိသားစုကဝိညာဉ်ရေးကိစ္စများကိုအာရုံမစိုက်တဲ့မိသားစုဖြစ်ပါတယ်ဒါလည်းဘာမှဖြစ်ဘူးလေရှင်မွေးလားရှိမှန်းတော့ဒီချက်ပါမယ်ဆိုတော့ဒီပြောချင်ပါတယ်မိတ်ဆွေခန္ဓာကိုတရားဝင်ကောင်းကြီးပေးလို့ဟလာရှောင်းကဲလို့ဖြစ်ကောင်းဖြစ်လိုက်တယ်မိတ်ဆွေရဲ့စိတ်ပိုင်းဆိုင်ရာမှာကြိုးစားခြင်းစိတ်ရှိတယ်ကောင်းပါအဓိကပါတယ်ဝိညာဉ်ဟုတ်ဆိုရင်လူရဲ့ခန္ဓာကိုယ်တစ်ခုလုံးကိုအဓိကမောင်းနေတဲ့နေရာပဲနေရာပဲဝိညာဉ်ရေးရမှာကျွန်တော်တို့စွမ်းပကားကြီးတွေကိုအမတန်မှအရေးကြီးပါရှောင်းလူကကိုယ်ခန္ဓာအပြစ်ပြောစရာမရှိဘူးစိတ်ပိုင်းဆိုင်ရာအပင်ပန်းခံနိုင်တယ်အပင်ပန်းလည်းခံတယ်ဝိညာဉ်ရေးရတော့9မိုင်กว่าမှာရှိရှင်ဝင်လာကိုကြားတော့အဲ့တော့ကျွန်တော်ပြောနေတာသူဒီဝိညာဉ်ရေးရမှာအားနေတဲ့သူတယောက်ဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ကြည့်ရအောင်သူငယ်သားဘာပြောလဲဆိုရင်ကျွန်တော်ကျမ်းစာကိုဖတ်ကြည့်အောင်အပိုင်းငယ်ကိုရှိကိုဖတ်ပေးပါရှောလူကလည်းသွားလျင်အပေရာကိုလူရမည်ငါတို့၌ပါတော်မူကုန်ပြီဖြန်းကေလူကိုလူเสียအလူတစုံတစ်ခုမျှမရှိငါတို့၌တစုံတစ်ခုရှိသေးတယ်လို့ငယ်သားအာမေတော်ငယ်သားကကိုတော်လည်း၌ဝေသမရှိကျွန်တော်လည်း၌ဝေသမရှိပါ၏ငါတို့ကိုလမ်းပြသည့်အတွက်ဖြန်းကေလူအားပေးပါမည်ဟုရှောလူအားပြန်ပြော၏ဟုတ်ပြီ30ဖတ်ပေးပါရှောလူကလည်းကောင်းပြီးသွားကြစို့ငေသားအားဆိုလည်းဖြန်းကေလူရှိအောင်လို့သွားကြ၏သူ့ကျွန်ကမသိတယ်မသူပြောတဲ့စကားကိုကျွန်တော်ဖတ်ပြချင်ပါတယ်
ငါတို့၌ပါသောဘုကုန်ပြီးဘုရားသခင်လူကိုလူစရာအလူတစ်စုံတစ်ခုမျှမရှိငါတို့၌သုံးတစ်ခုရှိသေးသလိုဟုငယ်သားအားဆိုတော့ငွေတမတ်ရှိပါ၏ဘယ်လောက်ပြောလဲငွေတမတ်အဲ့ဒီစကားကိုကြားလာတယ်ရှောလုကအပိုက်ငယ်30မှာပါပြောတယ်ကောင်းပြီသွားကြဖို့ကျမ်းစာပညာရှင်တွေအဲ့တော့ဘယ်လိုပြောလဲဆိုရင် cheap religion လို့ခေါ်ပါတယ်ဈေးပေါ်တဲ့ဘာသာရေးလို့ခေါ်ပါတယ်ပြောချင်တာကရှောလူဒီဖယားတရားနဲ့ပတ်သက်ရင်မဖြစ်လဲရေယောလာကစီနေလားရေယောလာကစီနေလားအချို့ရှိတယ်ကိုမိသားစုရဲ့ဇာတိပဂတိအတွက်ဆိုမလုပ်နဲ့စလောင်းတွေတက်တယ်ကြာမိုဘီဖိုက်တွေတက်တယ်ကြာအကြီးကြီးချက်အိမ်မှာ facility အပြည့်ပြင်ဆင်တယ်ဖယားတကယ်နိုင်ငံတော်အတွက်တော့ပါပဲလေသင်္ကန်းချင်းမှာမဖြစ်လဲအားနဲ့ညာအားနဲ့ဒါရှောလူကလည်းတထင်းသားတစ်ယောက်လုပ်ငန်းကိုင်ငန်းအကြီးကြီးကိုလုပ်နေတဲ့သူတစ်ယောက်ဒါပေမဲ့ဖယားတခင်ရဲ့လူစီသွားတဲ့အခါမှာသူပါပြောတယ်ဝိတမရှိပါတယ်သူကဘာလို့လဲဟာအာနာဇရာကြီးတော့ကောင်းပါမလားအဲ့လိုပြောဖို့ကောင်းလားသူတို့ဘာပြောလဲကောင်းပြီသွားကြရှင်မလာတော့ဘယ်လောက်ပဲတတ်ပါလဲဟုတ်တယ်ဘုရားငယ်လူဓမ္မတန်တော့ပဲတတ်ပါဒါကြောင့်ဒီနေ့ပြောချင်တာသူနဲ့ကြွာတာတစ်ခုကဘာလို့လဲဆိုရင်ဒါဝိဖြစ်ပါတယ်ဒါဝိရဲ့အတ္တတာကျွန်တော်ကြည့်ရအောင်ဓမ္မရာနဲ့ဒုတိယဆောင်အခန်းကြီး24 22ကနေ24ပတ်ပြင်ဒါဝိပြောတဲ့စကားဖြစ်ပါအာယောနာကကျိုးတော်တခင်ရှင်မင်းကြီးသည်စိတ်တော်ရှိသည့်အတိုင်းရွေးပူဇော်တော်မူပါမိရှုရလေးဘုံတော်များရှိပါ၏သင်ဖို့ကောင်းတဲ့သစ္စာနွားနှင့်ဆိုင်သောသစ္စာများရှိပါ၏ဟူတော်ဝေအားလျှော်တဲ့ အလုံးစုံတို့ကိုရှင်ပင်အားဆက်၍ကိုရောဤဖျန်ခင်သာရပြသည်ကိုရောကိုလက်ခံတော်မူပါစေသောဟူလျှော်လေ၏ရှင်ပင်ကလည်းထိုတို့ငါမယူရစင်စစ်အဖို့ပြီး၍ငါယူပြီးကိုဝေမကိုပဲငါဤဖျန်ခင်သာရပြအားမိရှုရလေးကိုငါမပူဇော်လို့အာယောနာအားဆိုသည်ဖြင့်ငွေအကျပ်50ကိုပေး၍ထိုကောင်းတဲ့တလင်းနဲ့တော့တို့ကိုဝေပြီးမှဟုတ်ပြီလိုက်ဆိုပေးပါကိုငွေမကုန်ပဲငါဤပြားပြင်ခြာရပြားအားမိရှုရာရှိကိုငါမပူဇော်လို့ဒါဝိမှားရေးဆိုတာလူကြီးပြတ်ပြီးတဲ့အတွက်ကြောင့်သူ့လူတော်တော်သိသွားတယ်အဲ့ဒီအတွက်ကြောင့်ဘုရားခင်ရဲ့ရှေ့မှာဘုရားခင်ရှေ့မှာပြန်ပြန်ပြတ်ပြီးတော့မှရစ်ပူဇော်ဖြစ်လာတဲ့အခါမှာဘာသွားတွေ့လဲအယောနာရဲ့ကောင်းတဲ့ကလေးကိုသွားတွေ့တယ်ကျမ်းစာကဘာပြောလဲဆိုရင်ကျွန်တော်ဖတ်ပြချင်တယ်ရေဘူးတိလူအယောနာလို့ပြောပါတပါးမျိုးသားဖြစ်တဲ့အတွက်ကြောင့်ဒါဝိဒ်ကမင်းမိတ်နဲ့မလုပ်ရသိလို့ရဘာလို့ရင်ဣသရေလလူမျိုးတွေရဲ့ပိုင်တဲ့ထဲမှာဘယ်သူကရောက်နေတာလဲဟုတ်တယ်ဒီခေတ်ပြောမှဆိုမြန်မာပြည်မှာနိုင်ငံသားတွေကဒါနေတယ်ကြောင့်အဲ့ဒီဘက်ဘက်ကိုသက်ဆိုင်ရာလူချင်းတွေဆိုရင်ကျွန်တော်မြင်တယ်ခက်မှာတော့မဟုတ်ဘာဆိုရင်ကျွန်တော်နိုင်ငံမှာဆိုရင်ဘယ်သူမှမြေကွက်ဘာဖြစ်လဲပိုင်လားအားလုံးကပါလဲ granny နဲ့ပဲမလုပ်ရတာလေတကယ်တော့မြေကြီးအားလုံးကမင်းအစိုးရပဲမလုပ်တာလေပိုင်ပုံမင်းအစိုးရပိုင်တော့ခင်ဗျာဟိုဘပိုင်ဒီမကတော့ဘာမြေကြီးပဲဖြစ်ဖြစ်ဘာစာချုပ်စာတမ်းပဲရှိရှိမင်းမိတ်ဆိုရင်ဘာမှလုပ်လို့ဟုတ်ကဲ့ဒါတော့လုပ်လို့ရတယ်အဲ့အောင်ငါလုပ်ချင်တယ်ပြီးအယောကဘာလုပ်အောင်လဲဒါမှမဟုတ်ရင်ဘာလုပ်ရလဲဝယ်မယ်ဆိုတော့ဖြစ်လားဒါပေမဲ့ကိုယ်ပဲတယောက်ကလည်းဘာလုပ်လဲမင်းကြီးအလကားယူသွားအောင်အခမဲ့ယူသွားအောင်ဒါပေမဲ့ဒါဝိဘာလုပ်လဲငါရဲ့ငွေငါရဲ့သက်ဆံမကုန်ဘဲနဲ့တရားမှာမလုပ်ဘူးဒါဝိကအဖိုးအခတစ်ခုခုပေးပြီးမှတရားနိုင်ငံတော်ထဲမှာမလုပ်ချင်နဲ့စက္ကတ်ချင်ပြောချင်တာလက်ကြောတင်းတင်းနဲ့အခုတော့မလုပ်ချင်နဲ့ရှောင်းလူကဇာတိအတွက်လက်ကြောတင်းပြီမဲ့ဝิญဉ်ပိုင်းဆိုင်ရာအတွက်တော့လက်ကြောတကယ်တော့ဖြစ်နေတာကစီးပွားရေးကိုအားကျိုးမှန်တဲ့ရှာရလာတဲ့ဗန္ဒာကြီးတွေကိုဘုရားသခင်ရဲ့နိုင်ငံတော်ထဲမှာမလုပ်အောင်လေလက်ကျကျကျွန်တော်တောင်ပေါ်ဒေသမှာအားရတာလည်းပြောပါလဲဆိုရင်နိုင်ငံခြားမှာအလုပ်သွားလုပ်တဲ့တောင်ပေါ်တိုင်းသားတွေကသူတို့ရဲ့ဇာတိချက်တွေကိုငွေချင်းတောင်းများစွာပို့ပြီးတော့မှလူရည်တင်နှန်းအကြီးကြီးတွေလုပ်တာပေါ့
tinh lý phê rồi tinh ngao phê rồi lúc là mà xóa báo nhá xóa là à sao ông thảo lý thảo ông là tại nó chính trị được đó là lúc này à ta quên gì năm nhá xóa cái đấy sự chính mà lúc đấy tôi nói được đâu ta cho nó là gì đi đào ấy kia tụ cho nó thích phù à giá lại là bàn chính mình mà không cái này mà công sống về giá sẽ này mà lúc này công sống về cho lúc đó giá này ngàn nói về bao nhiêu trăm万老的，人家那个人保护trăm万老的都是不大，高一个了保住的，公务嘛公呗，嘛不错。这叫什么？你看那你的标准水平，小路的国家那呀，人家那有桥嘞，西班牙呀，哎呀，所有那些的，我你班山呀呀咯，爸妈东山路，哎呀，哎呀，有对了，这种你看那标准水平，像公牛嘛，南面几的第二个是第二个吧，对不对？嘛第二个呢？အတူတူပဲဗျ။ရန်ကုန်မြို့မှာဆိုရင်တရားဝင်အသုံးပြုနေတဲ့ဆက်ရဆရာကြီးတွေရှိတယ်။ရန်ကုန်မြို့ခရီးတိုင်းမှာအသက်ရှင်မာရင်းနဲ့အဲ့ဒီဆရာတရားရဲ့နာမည်ကိုပြောတတ်လို့မိတ်ဆွေမသိဘူးဆိုရင်သိချတယ်မစိတ်ဝင်စား။ကျွန်တော်မြင်ပါတယ်။ကိုနဲ့အသိတော့မတူရင်တော့မှပေါ်ပြူလာဖြစ်တဲ့လူတွေကျွန်တော်ဘာလို့ဝิญဉ်ပိုင်းဆိုင်ရာမှာစိတ်ဝင်စားတဲ့လူတွေဘာဖြစ်လဲ။သိလား။ဘုလိုဖြစ်စားနေတယ်လေ။ဘုတတရားဆရာလာမေးလည်းပြောတယ်ဘာပြောလဲ။နောက်ဆုံးတော့ကာလကိုရဲ့အတိအကျနဲ့တွက်နေတဲ့နာမည်ကြီးပုဂ္ဂိုလ်တွေဘာလို့လဲဗျာ။ရှိနေပြီ။ကာတာ2012နိုဝင်ဘာလဗနေရပြောတဲ့လူရှိတယ်။ဒီလူတွေကရန်ကုန်မြို့အတိုင်းအတာနဲ့ပြောလို့ဆိုရင်နာမည်ပါဖြစ်တယ်။ရှိတယ်။နာမည်ရှိလို့လည်းဒါမျိုးပါလို့ပြောရတယ်။ပြောလို့ရတာပေါ့။နာမည်မရှိတဲ့လူတယောက်ပြောမယ်လို့ဘယ်သူမှစိတ်ဝင်စားဘူး။ကျွန်တော်ပြောချင်တာကသူတို့ပြောတာဟုတ်တာမဟုတ်တာပဲထားလိုက်။ရန်ကုန်မြို့မှာဝิญဉ်ပိုင်းဆိုင်ရာမှာစူးစမ်းချင်တဲ့လူတယောက်ဟာဘဒုဘဒုဘုရားသုံးလည်းမသုံးဘူးဆိုတော့ဘာလို့လဲ။ဟိုရှောလူကမသိဘူးဗျ။ငါးမိုင်ပါပါရှိတဲ့ရှင်ဝေးလာမသိတာအသိချင်တယ်ဝิญဉ်ရေးရမှာသူဒီပါဖြစ်တယ်အကန့်တယောက်လိုပဲဖြစ်ပါကျွန်တော်တို့ကလည်းစဉ်းစားရအောင်ကျွန်တော်တို့ကဝิญဉ်ပိုင်းဆိုင်ရာမှာအကန့်ကဲလို့ဖြစ်တဲ့အတွက်ကြောင့်ခိုးရာနောက်ကိုကောက်ကောက်အောင်လိုက်တယ်ရလားဟုတ်တယ်ဒါကြောင့်ကျွန်တော်ပြောမယ်နော်နိုင်ငံတော်ကိုမရှာဘဲနဲ့ထိုးရာကိုရှာရင်ထိုးရာသည်လိုက်လေဝေးလေလိုက်လေပြေးလေဖြစ်မှာဖြစ်ပါဒါရှိတော့သူတွေကကြားပါစေဒါကြောင့်ကျွန်တော်တို့ကရှောလူရဲ့အတ္တတာကိုမဖြစ်ဘဲနဲ့ဘာသာတက်ရှင်ကိုကျွန်တော်ပထမအနေနဲ့ပြောပြချင်ပါတယ်ဒုတိယကကျွန်တော်ကြည့်ရအောင်ဒုတိယကနိုင်ငံတော်ကိုရတော့ရှောလူဆိုပြီးကျွန်တော်ဘောင်းတင်တက်ပြီးဝေငှပေးချင်ပါတယ်နိုင်ငံတော်ရတဲ့အကြောင်းကိုကျွန်တော်မပြောခင်မှာဇာတ်လမ်းလေးကိုကျွန်တော်လည်းပြောပြချင်တယ်ရှောလူငဲပြောက်တာကိုလိုက်ရှာနေတဲ့အချိန်မှာအစ္စရေးနိုင်ငံမှာတိုင်းပြည်သားတွေကဘာလုပ်လဲဆိုရင်ဘယင်တောင်းနေတဲ့အချိန်ဖြစ်ပါတယ်။ဘာလို့ဆိုရင်ရှင်မွေလာအသက်ကြီးသွားပြီ။တချို့ကျွန်တော်အသိတော်မှာဘာသာပြန်ပြီးထုတ်တဲ့အဆုံးသတ်ကောင်းဆိုတဲ့စာအုပ်မှာတော့ဒေးဗစ်ဝါကဘယ်လိုရေးလဲဆိုရင်ရှင်မွေလာဟာတဲ့အသက်ငယ်ငယ်လေးနဲ့တဲတော်ကိုရောက်ပြီးအခုတော့ဆောင်ရအမှုတော်ဆောင်ရတဲ့အတိုင်းဝိုင်းကလည်းအမတန်မှကောက်ကျစ်ဆင်းလဲတဲ့အေးလေးရဲ့သားတွေနဲ့တွဲပြီးမလုပ်ရမယ်။ပောက်ပြအောင်တွေကပြောမယ်ဆိုရင်ဘယ်လိုပေါ့လဲအမှုတော်ဆောင်တွေစုတဲ့နေရာဖြစ်ပြီးပဲရှင်သေးတွင်သားရဲတွင်ဓမြတွင်လို့မဖြစ်ရလဲကြမ်းတမ်းတာဒါကြောင့်ရှင်ဝေလာတဲ့သူ့ကိုယ်သူမလဲအောင်အသက်နဲ့မလိုက်အရွယ်နဲ့မလိုက်အောင်မလုပ်ရလဲဒီလောကဓာတ်မလုပ်ရလဲထိရတဲ့အတွက်ကြောင့်ရှင်ဝေလာဟာအရွယ်မတိုင်မဲနဲ့အိုမင်းရင့်ရော်သွားတဲ့အောင်ရှိတယ်လို့ဒေးဗစ်ဘောင်ကသူ့ရဲ့စာအုပ်မှာရေးထားပါတယ်တော့မလုပ်ရတာလေလောကဓာတ်တရားကိုမလုပ်ရတာလေငငယ်လေးတဲ့အရွယ်နဲ့မတိုင်မဲနဲ့မလုပ်ရတာလေခုခံတော့သူကအရွယ်ကြတာမြန်တယ်ဗျာအဲ့ဒီအချိန်မှာသူအရွယ်ကြလာတဲ့အချိန်မှာသူမွေးထားတဲ့သူ့သားတွေကတယောက်မှပုံသူ့ဆရာလည်းသားတွေကိုမနိုင်ဘူးလို့ဆရာရဲ့ပုံသက်တွေကိုမြင်တဲ့ရှင်ဝေလာလည်းမနိုင်ဘူးလေကျွန်တော်မြင်ပါတယ်အလုပ်ရှုပ်တယ်သူကအလုပ်ရှုပ်တော့ကလေးတွေကိုမလုပ်နိုင်ဘူးလေမကြည့်တတ်နိုင်မိမလည်းပဲပြစ်ထားပါလိမ့်မယ်ကျွန်တော်မြင်တယ်အမျိုးသမီးဆိုတဲ့လူသားကသားယောက်ျားလေးကိုမလုပ်နဲ့အလိုလိုက်လားကျွန်တော်အိမ်မှာတိတ်ခါတိတ်ကြားတော့အဖေကအင်ရှိကနေရိုက်မဲ့ပုံပဲလုပ်တယ်သားအိမ်နောက်ကပြောင်းဝင်လာတယ်အမေကသမီးမလုပ်နဲ့ခိုးကျွေးတယ်ဒီအိမ်ကမလုပ်ပြီလေပြင်ပေးတယ်အိမ်ထဲမှာပြန်အိမ်နေတယ်အဖေကတော့မဖြစ်လဲဒီကောင်ပြန်လာရင်ဘာဖြစ်တယ်ညာဖြစ်ပဲပြောမယ်ဟိုမှာတော့အမေကျွေးတဲ့သမီးစားတော့မလုပ်နေပြီလေကောင်းဆက်တော့ခေါ်နေတယ်အဖေကတော့မသိဘူးဒါကျွန်တော်မြင်ပါတယ်ရှင်မွေလာရဲ့နီးတယ်ပဲဖြစ်ဖြစ်အေးလေးရဲ့နီးတယ်ပဲဖြစ်ဖြစ်သားတွေကိုမလုပ်နဲ့နည်းနည်းပါပြီးပါလေ
အဲ့တော့ကြောင့်ရှင်ဝေလာသားတွေကတစိုးလက်ဆောင်ကိုစားပြီးတော့မှမမြတ်တာတဲ့အသက်တာနဲ့အသက်ရှင်တဲ့အစ္စရေးလူတွေကပါတောင်းလာတယ်ဘယင်ပေးပါကိုလိုဘယင်ပေးပါတပားမျိုးသားတိုင်းနိုင်ငံတွေကြည့်ရင်စစ်တပ်ရဲ့သူတို့ဘယင်ကအရှိရတယ်မလုပ်နဲ့ညင်စီပြီးထွက်တယ်ထင်ကြီးစရာကောင်းတယ်အစ္စရေးလူတွေကစစ်တပ်ရဲ့မှာဘာမှဘယင်တက်တာထားတဲ့ဂျိုဘရာဟီတွေပဲပါတယ်ဗျပြောမယ်ဆိုရင်ပုံကြီးတွေပဲပါအဲ့တော့ကတောင်းဆိုတယ်ဘယင်ပေးပါရှင်မလားပေးတော့မပေးချင်ဘူးဒါပေမဲ့ဘုရားရှင်ပါပြောတယ်ရှင်မလားမင်းကိုပဲပယ်တာပေါ့ငါ့ကိုလည်းမလုပ်လိုက်နဲ့ဒါပေမဲ့ကိစ္စမရှိဘူးဘယင်ရလာရင်ဘယင်တွေရဲ့အကျင့်စာရိတ္တကိုပြောပြလိုက်ပါရှင်မလားပြောပြတယ်မင်းတို့ဘယင်ရလာရင်မင်းတို့သားတွေအခကြီးတွေတရားမှမရမနဲ့ဘယင်ရဲ့မြင်ရတာရှိမှခြေထောက်နဲ့မလုပ်ရမယ်ပြေးရအောင်စစ်မှုထမ်းရအောင်မင်းတို့သမီးတွေကိုဘယင်ကကြိုက်ရင်မလုပ်နဲ့တော်ကောက်အဲ့လောက်ပြောတာတော့အဆွေးနွေးတာမှပဲတောင်းတယ်ဘယင်ပေးပါဘယင်ပေးပါဖြစ်ချင်တော့အဲ့ချိန်မှာဘုရားရှင်ကဘယင်ပေးဖို့အစီအစဉ်ရှိနေတဲ့အချိန်မှာရှောလူကလည်းငဲပြောက်တာရှာရင်ဘုရားစီရောက်လာတယ်ရှင်မင်းစီအဲ့ချိန်မှာဘုရားရှင်ကလည်းပြောထားပြီးသားရှင်ရှောလူမရောက်လာခင်မှာရှင်မင်းကဘာပြောထားလဲမင်းအိမ်ကိုလူလင်တရားရောက်လာတယ်ဒီလူကိုအစ္စရေးနိုင်ငံကိုအုပ်ချုပ်တဲ့ညာဒီမှာလုပ်လဲမင်းရသူကိုမင်းပေးလိုက်ပါအဲ့လည်းပဲကျွန်တော်ကြည့်ရအောင်ရှင်မင်းရှိနေအောင်ရှောလူရောက်သွားတဲ့အဖြစ်တဲ့ကိုကျွန်တော်ဆက်ဖတ်ရအောင်ကျွန်တော်မှကြည့်နေဆိုရင်30ကနေပြီးတော့မှ73လောက်ပြီးဖတ်ပေးပါရှောလူကလည်းကောင်းပြီးသွားသောသူငင်သားအားဆိုလက်ဖျက်ခင်လူရှိရသို့သွားကြ၏မြို့ပြင်ကိုပေါ်သို့ရောက်သောအခါဒီခက်လာသောမိမပြိုတို့ကိုတွေ့၍ဤရရ၌မြင်သောသူရှိတော်မူပေသောရှိပါ၏ဒီလိုရှိပါ၏အလင်းလန်းသွားတော့မြင်သောသူသည်ဤမြို့သို့ယနေ့လာပြီးလူမျိုးတို့သည်မြင်သောရ၌ယနေ့ရေပွဲကိုဆောင်ကြ၏ဆရာသည်မြင်သောရ၌ရေသားကိုဆန်းတော်မှာမတက်မီတေတို့သည်မြို့ထဲသို့ဝင်လျင်ချက်ချင်းတွေ့လိမ့်မည်သူမရောက်မီလူများတို့သည်မစားတတ်ကြသူသည်ရေပွဲ၌ဖျားဝတ်ကိုပြုတတ်၏ဝတ်ပြုပြီးမှကိုပိတော်သူတို့သည်စားတတ်ကြ၏ယခုမှသွားလျင်တွေ့ကြလိမ့်မည်ဟုပြန်ပြောသည်နှင့်ညီဟုတ်ပြီကျွန်တော်ကလည်းဆိုပြီးပါရေခတ်လာတော့မင်းတို့တို့ကိုတွေ့၍နားမှာဘယ်လိုလဲပြောလဲဘယ်လိုပြောလဲအင်္ဂလိပ်ကျမ်းစာမှာတော့အတိအကျမပြောပြမယ် WYPS စာအုပ်မှာပါရေးတဲ့ဆိုရင်မိန်းမလေးတွေကမိန်းကလေးတွေကရှောတို့ကယောက်ျားချောချောလေးတွေကယောက်ျားချောချောလေးနဲ့တွေ့တဲ့အခါမှာမေးတဲ့မေးခွန်းကိုစီကာဖတ်ကုန်ပါလိမ့်မယ်ဖြေပေးတယ်တကယ်ချောရှိတာပေါ့ဗျာဒီအမျိုးသားတို့ရှိရတယ်ပျောက်သွားမှာပါဖြစ်တယ်ကြာအဲ့တော့ကျွန်တော်မျက်နှာချောချောကြီးဘာလို့လဲကျွန်တော်ရှင်းတယ်မမေးတဲ့ဟာတွေဘာလို့လဲကျွန်တော်ရဲ့လက်ထောက်သိန်းဥဆရာရဲ့တငယ်ချင်းကရုပ်ရှင်မင်းသားမင်းမော်ပေါ့မင်းမော်ကုန်းနဲ့တော့မမြင်ဘူးပါဘူးဒါပေမဲ့အသိတော်မှာ CSC လာတဲ့နဲ့အခုတော့ဒီရန်ကုန်မှာတော့မရှိတော့ဘွဲရပါပြီကျောင်းသူတယောက်မင်းမော်ကုန်းတော့မမြင်ဘူးတော့ကျွန်တော်ရဲ့လက်ထောက်သိန်းဥဆရာအိမ်မှာရှိတဲ့မင်းမော်ကုန်းရဲ့ဖုန်းနံပါတ်ကိုရတာတော့တော်တော်ကျေနပ်တယ်ဗျာတော်တော်ကျေနပ်ကျွန်တော်ပြောချင်တာမိန်းကလေးတွေဆိုတာယောက်ျားလေးချောချောတွေ့ရင်ဘာဖြစ်လဲစကားပြောရရင်ဘာဖြစ်လဲကျေနပ်လားသူလေးလည်းတော့ယောက်ျားလေးရောဘာဖြစ်လဲတော့ကျွန်တော်မှတ်ပြီးတယ်60နဲ့9လား68လားကျွန်တော်ဒီမှာကျန်းစာပဲလားအဲ့ဒီမှာဘာလို့ပါလဲဆိုရင်ရုပ်ရှင်မင်းသားတွေးနဲ့ခိုင်မာခင်တာကြော်ညာရိုက်တဲ့ပေါ့မယ်မင်းသမီးပေါက်စာပဲပြောမှာပါကြော်ညာမင်းသမီးပြောက်တင်တန်းလာတက်တယ်အဲ့ဒီမှာကိုယ်ရဲ့ခြံတစ်ဝိုက်မှာရှိတဲ့လူမျိုးတွေကဘာဖြစ်လဲတို့ကျွန်တော်မိတ်ဆက်ပေးဖို့လို့ဟိုနဲ့မလို့ပေါ့လေအဲ့ဒီတယောက်နဲ့တီးဖို့လို့လာပြီးတော့မှဟိုနဲ့မလို့စကဲဦးတန်းကြဆရာဆရာသမီးနဲ့မိတ်ဆက်ပေးပါစသည်ကျွန်တော်ရဲ့ဝန်ကြီးသမီးဖြစ်တာကျွန်တော်ပြောချင်တာမိန်းကလေးချောချောမြင်ယောက်ျားတွေလှုပ်လှုပ်ရှားရှားဖြစ်တယ်ဗျာယောက်ျားလေးချောချောမြင်တယ်မိန်းကလေးတွေဘာဖြစ်လဲအခုရေခက်လာတဲ့မိန်းမတွေကျွန်တော်ထင်ပါတယ်ရေခက်လာတဲ့ကိစ္စတော့ဘာဖြစ်လဲရှောလုံးနဲ့ပြောရတော့ဘာပြောလိုက်လဲရှင်မလားရှိတယ်အိမ်ဘေးမှာအခုဘာလုပ်နေလဲမကြခင်အခမ်းအနားစားတော့တယ်အဲ့ဒီမတိုင်ခင်ဘာလုပ်ပါလဲသွားပါဆိုပြောတဲ့အခါမှာသူတို့သွားတာကျွန်တော်ကြည့်ရအပိုင်ငယ်14ကနေ16ဖြစ်ဖတ်ပေးပါသူတို့ဒီမြို့ထဲသို့ဝင်၍ရှင်ဝေလာသည်မြစ်တော်ရန်သို့တက်သွားတဲ့သူတို့ကိုရှိ၍ကြိုလေ၏ရှောလူဝေအောင်မင်း၌သာဝရဘုရားကလက်ချံနေပြည့်ချင်၌ဖေမင်းပြီးမှလူတယောက်ကိုတင်ရှိရတော်မှာစီရောမီတင်ဒီထိုသူကိုမာဤလူဣတိလာမျိုးမင်းရ၌ခံထား၍စီရောချင်းပိစိတ်ကိုပေးရမည်သူဒီငါဤလူတို့ကိုဖိလိတိလူတို့လည်းမှာကဲတင်ရလိမ့်မည်ငါဒီသူတို့အော်ရတံကိုကြား၍သူတို့ကိုကြည့်ရှုသည်ဟုရှဝေလာနာဘာနာမေတော်မူနေပြီရှဝေလာသည်ရှောလူကိုမြင်တော့ကသာရဘုရားကငါပြောသောသူကိုကြည့်လောဤလူသည်ဖျားခင်ဤလူတို့ကိုချိုးရလိမ့်မည်ဟုမိန့်တော်မူ၏18စပ်ပါပြီပါ
ตัวขาชอบดีชมเวลาชีอาตกวาโตชิงกันเลยยิ่งโตดูอีเองก็จะบาราหูต้องบัดโตโกสเชมาแต่กว่าตัวแต่กเราตัวရှင်မွေလာနဲ့ရှောင်းလို့နဲ့ဗမာစဆုံတယ်တကဘာမှာစဆုံတယ်နောက်ကျွန်တော်ဝင်ကြည့်ရအောင်22ကိုဖတ်ပေးပါตัวขาชมเวลาดีชอบรู้เนี่ยดูอีเงินเราหัวหัวเยอะเองข้าจะดูตัวปีเลยคอฟีตัวดูต้องเสียดูอันนี้ส่งตัวยังไงทางสิอันนี้ส่งตัวเฮ้ยနောက်တော့မှ96ဖတ်ပေးပါเนี่ยโซตัวอยู่บนตัวขาชมเวลาก็ท่าเราที่กูมาดอลลาร์อยู่ชอลูกูเอ็มมูกูมาโคบิเลยชอลูดีท่าอยู่ตัวทุ่งยาวตัวดีตัวใจဒီမှာကျွန်တော်ဗာတွေ့ရလဲဆိုရင်ရှင်မွေလာကိုသွားရှာတာရှောလူဒါပေမဲ့ရှောလူကိုအရင်စမြင်တာပဲတဲ့ကျမ်းစာရှင်မွေလာကိုပြောထားတယ်မြင်တော်သူတတိယလည်းရှောလူပါဖြစ်တယ်ဝิญဉ်ပိုင်းဆိုင်ရာမှာကန်းနေကျမ်းစာရဲ့သဘောတရားမှလည်းဗာတွေ့ရတယ်ကန်းနေတဲ့သူတွေကိုမြင်တော်ဘုရားကပဲနည်းနည်းမှလုပ်တယ်စပြီးမြင်တာဖြစ်ပါတယ်။မကျမ်းစာမှာတုကစကုမှာအရှင်ယေရှုကိုတွေ့ချင်လို့တင်မောသဖန်းပင်ပေါ်တက်တာစကဲတင်မောသဖန်းပင်အောက်ကအရှင်ယေရှုကအပေါ်တက်ပြီးသူ့ကိုရှာတဲ့စကဲကိုမြင်တော့မှလုပ်တယ်။တွေ့တယ်။ချစ်တဲ့နာကရှာတဲ့လူကမပေါ့မလဲ။အခုတော့ရှာတဲ့လူကပြောင်းနေတဲ့လူဖြစ်တဲ့အတွက်ကြောင့်မတွေ့ဘဲနဲ့အရှာခံတဲ့အရှင်ယေရှုကမပြောက်တဲ့ဘုရားဖြစ်တော့ကြောင့်စကဲကိုစိုက်ပါလို့ပဲ။အခုလေရှင်မွေလာကိုရှောလူကသွားရှာတယ်ဗျာ။ဒါပေမဲ့အရှာခံရတဲ့ရှင်မွေလာကရှောလူကမလုပ်ဘူး။ကျူမြင်လားပထမတကဝါပြည့်ပဲပေါ်သွားတယ်အိတ်ခမ်းမှာဘယ်မှာထိုင်ခိုင်းလဲကျွန်တော်မေးချင်တယ်တကယ်တော့အများဆုံးတော့အရက်ဆိုတာရှင်မွေနာကိုယ်တိုင်ထိုင်ရမယ်နေရာဖြစ်ပါတယ်ကျွန်တော်ကြားလာမှကြည့်ရအောင်ကျွန်တော်ဘလောက်ဖတ်သိချင်လဲဆိုရင်22ကိုပြန်ဖတ်ပေးပါตัวขาชมเวลาดีชอลูเนี่ยดูอีเงินเราหัวหัวเยอะเองข้าจะดูตัวปีเลยคอฟีตัวดูต้องเสียดูอันนี้ส่งตัวยังไงทางสิနောက်23ဘယ်သူကြီးကိုလည်းခေါ်ပြီးတယ်တင်နိုင်တာအပေအခြားစီသားစီချင်းကငါမှာခဲ့တော့အဖို့ကိုယူခဲ့လို့ဆိုတဲ့အတိုင်းဘယ်သူကြီးပကုံးနဲ့ပကုံးပေါ်မှာခင်းတော့အရာကိုယူ၍ချောလူရှိမှထားလေ၏ချွေလာကလည်းခြံတော့အရာကိုယူ၍စားတော့ကော်မီတော်သူတို့အားပြောနေတဲ့တိုင်းတဲ့ဖို့ယနေ့တိုင်အောင်တူထားတဲ့ရှိပြီဆို၍ကိုနေနာချောလူကြီးချွေလာနဲ့အတူစားတော့လေ၏ဟုတ်ပြီဖယားခင်ဟာအချိန်ကိုက်အလုပ်လုပ်တဲ့ဘုရားဖြစ်တဲ့ကြောင့်ရှောလူလာမှာရှင်မွေလာသိတဲ့အတွက်ကြောင့်ဒီလူ30ကိုဘာလို့ခိုင်းတာလဲအခမ်းအနားကိုမစတင်ခိုင်းမယ်ဘာလို့ထားလဲစောက်ထားခိုင်းတယ်မကြခင်သူဘာလို့လုပ်လဲလာတဲ့ကမှာဘာလုပ်လဲတကယ်တော့ဒီမှာပကုံးနဲ့ပကုံးပေါ်မှာခင်းသောအရာလို့ပြောတဲ့ဟာကရစ်ပရိုဟိတ်ဘာလုပ်တဲ့အရာလဲစားတဲ့အရာဒီခိုင်ကောင်ကလည်းဘယ်ထိုင်တဲ့နေရာကျွန်တော်ကလည်းဆိုပါအမျက်ဆုံးသောအရာ၌ထိုင်စေ၏တော့မေးမယ်ရှောလူကခုံတွေ့တာနဲ့ဝင်ထိုင်တာလားရှင်မလားပြီးထိုင်တာအဲ့ထိုင်ကိုထိုင်ဆောင်ခဲ့တာအဲကြောင့်ဝิญဉ်ရေးမှာဗာနိယာမရှိလဲဆိုရင်ဝิญဉ်ရေးကခေါင်းဆောင်ကထိုင်ခိုင်းမှဝิญဉ်ရေးကနောက်လိုက်ကဘာလို့အောင်လဲဒီခေတ်ဝิญဉ်ရေးကနောက်လိုက်တွေကဝิญဉ်ရေးကခေါင်းဆောင်မထိုင်ခိုင်းလဲဘာလို့ရလဲဟိုကထိုင်ကုန်ပေးတာတော့ဒီခေတ်မှာထိုင်ကုန်မပေးဘဲနဲ့ထိုင်ကုန်ဘာလို့ရလဲယူပြီးတော့ထိုင်နေတဲ့ပြဿနာဖြစ်ပါငါရှိလို့ဒီကကြားပါမယ်ဒါကြောင့်ဒီနေ့ပြောချင်တာရှင်မွေလာဟာဂျစ်ပရိတ်ရောက်ဖြစ်ပြီပဲဂျစ်ပရိတ်ထိုင်မဲ့နေရာမှာရှော့လူကိုပြီးထိုင်တယ်ဂျစ်ပရိတ်စားမဲ့အရာကိုရှော့လူကိုကျွေးတယ်ကျွန်တော်မေးမယ်နောက်ဆိုရှော့လူဂျစ်ပရိတ်ဖြစ်သွားလို့လားဘာအောင်ပြောချင်တာရှင်မွေလာကရှော့လူကိုတက်ပရိတ်ပါလို့လေခေါ်လာရှော့လူပြအစီကိုခံတယ်ဒါကျမ်းစာမှာမာကု30 45ပါပြီပါမာကု30 45အကြောင်းမူကားလူသားသည်လူတစ်ပါးကိုစေစားခြင်းကမလားလူတစ်ပါးစေကိုခံခြင်းကလည်းကောမိမိအသက်ကိုဆွေ၍လူများကိုရွေးခြင်းကလည်းကောကြွလာသည်ဟုမိန့်တော်မူ၏โอเคရှောလူရဲ့အစေကိုသူကခံသွားပြီလေဒါရှင်ဝိလာကပြောလို့ဆိုရင်အစ္စရေးနိုင်ငံလုံးမှာလောလောဆယ်ရှင်မြေမရှိသေးတဲ့အတွက်ကြောင့်ယာတို့အကြီးဆုံးကိုပြောပါဆိုရင်ရှင်ဝိလာပဲရှင်ဝိလာသူ့နေရာမှာလုပ်တယ်ကြည်ကြည်နဲ့ကြီးတယ်မလုပ်နဲ့ဘာလို့လဲဆိုရင်ရှောလူကိုဘုရားကအတော်တယ်ရှင်ဘရင်ဆိုတဲ့အမှုတော်ဘာလို့တော့လဲအတော်ရှင်ဘရင်ဆိုတဲ့အမှုတော်အတော်
ဒါကြောင့်ရှောလူကညီးတောက်တာရှာရင်းနဲ့ဘာဖြစ်လာတာလဲရှင်ပြန်ဖြစ်လာလာတဲ့ရေချက်ကတခုဖြစ်သွားတာပါပြီလေအဲကြောင့်ဒီနေ့ပြောချင်တယ်မိတ်ဆွေလည်းမိတ်ဆွေရေရချက်နဲ့မိတ်ဆွေလောကထဲမှာသွားလာပြီမဲ့ကိုရေရချက်ကိုပန်းနိုင်နဲ့သွားလာတဲ့မိတ်ဆွေကိုလည်းဘုရားရှင်ကအမှုတော်ကိုဒီနေ့အပ်ပေးခြင်းရဆိုတာကျွန်တော်ဒီနေ့ပြောပြပေးချင်ပါတယ်ရှင်မရကသူ့ယူပါရင်သူ့ရေချက်တဲ့အသက်ရှင်နေမဲ့ဘုရားခင်ကရှောလူအတွက်ယူပါရေချက်ရှိတာမရှိလားဒါရှောလူကနိုင်ငံတော်ကိုမရှာဘဲနဲ့ဖျားပေးတဲ့အတွက်ကြောင့်နိုင်ငံတော်ကိုကျေးဇူးတော်တက်တယ်ပါဖြစ်တယ်။အဲ့မှာကျွန်တော်နိုင်ငံလို့ပြောရတာမှာဘုရားနိုင်ငံတော်ကျွန်တော်ဆိုတာမဟုတ်တော့အစ္စရေးနိုင်ငံ။အဲ့ဒီမှာတော့မရှိလဲဆိုရင်အစ္စရေးကနိုင်ငံမှာရှိတဲ့အစ္စရေးလူမျိုးဟာဘုရားရဲ့လူမျိုးဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့လူမျိုးကိုအောက်ချုပ်ခြင်းပြီးနေတယ်။ဘုရားရဲ့အမှုတော်ဘာလို့နေတာလဲ။စောင့်နေတာ။ဒါကြောင့်ကျွန်တော်ပြောချင်တယ်။ရှောလူဝိညာဉ်ပိုင်းဆိုင်မှာအရေးကြီးရှိလို့ပေါ့ပေါ့တော်လို့တက်လို့ပေါ့ပေါ့ဘုရားခင်ကကျေးဇူးတော်တက်ကြပါပေးတာလေအမှုတော်ကိုပေးတာဖြစ်ပါကျွန်တော်အတွက်ကျွန်တော်ကြည့်ရအောင်ယောမဩဝါဒစာခန်းကြီး7ကိုဆက်လောက်ကြည့်ရအောင်ယောမ7ကျွန်တော်နောက်ကိုကြည့်လို့ကျွန်တော်ဆိုရင်ယောမ7အပိုက်ငယ်3ကနေ9လောက်ပြီးတော့ပေးပါဒီလိုဒီကိုထင်တဲ့တိုင်းနဲ့လူရွေးမထင်ပဲဘုရားခင်ဒီလူအတိအကျတို့အာယုံဒီချင်းကိုဝေပြီးတော့ဒီနဲ့ဒီကိုလောဘစွာထင်ရမြဲကြောအာဒီကိုခါရတော်ကျေးဇူးတော်ကိုမြည်ပြီး၍ဒီလိုတွင်ရှိသမျှသောသူတို့ကိုမှာထား၏ဥပမာကကိုတခု၌အင်္ဂါအများရှိသည်ဖြစ်၍ထိုအင်္ဂါအများသည်ဆောင်ရွက်เสียကိုတခုသည်မရှိတကယ်သို့ထိုသူအများဖြစ်သောငါတို့သည်ခရစ်တော်၌တခုသည်ဖြစ်၍အတိအကျအင်္ဂါချင်းဖြစ်ကြ၏ရှင်းပြစပါပေးလိုက်ပါထို့သူပြီးတော်မူသောယေရှုတော်အတိုင်းငါတို့သည်အတိအကျအပြားပြားသောသူများကိုခါရသည်ဖြစ်၍ပရောဖက်အရာရှိလည်းယုံကြည်ခြင်း၏ပမာဏကိုရသည့်အတိုင်းပရောဖက်ပြုကြကုန်ဟာဓမ္မဆရာအရာရှိတွင်ဓမ္မဆရာ၏အမှုကိုဆောင်ရွက်ကြကုန်ဟာသို့မှဩဝါဒပေးတော်သူသည်ထိုအမှုကိုဆောင်ရွက်စေသို့သောသွေးဆောင်တော်သူသည်ထိုအမှုကိုဆောင်ရွက်စေအစွန်းအကျဲဝင်လာတော်သူသည်ဟေလူသောစိတ်နဲ့ဝင်လာစေအုပ်ချုပ်တော်သူသည်လုံလဝိရိယနှင့်အုပ်ချုပ်စေမဆဒနာခြင်းအမှုကိုပြုတော်သူသည်စေတနာစိတ်နဲ့ပြုစေပြုတင်ပါလေဒီကနေ့ကျွန်တော်သင်ခန်းစာယူစရာကျွန်တော်ပြပြချင်ပါရှောလူဟာထိုရာနောက်ကိုလိုက်တဲ့သူတယောက်ဖြစ်ပြီပဲဘုရားရှင်ကငါ့ကိုပေးတယ်။အောင်ပေးတယ်မိတ်ဆွေနဲ့ကျွန်တော်မှလည်းနေကတူကလုပ်နေတယ်ဘာတွေရှိမလဲမရှိမလဲဆရာဝန်တွေအတွက်ထိုရာကိုသိကူတာဖြစ်မယ်ဗျာအင်ဂျင်နီယာတွေအတွက်ထိုရာကတိုက်ဆောက်တာဖြစ်တယ်ဗျာသိကူရင်တိုက်ဆောက်ရင်လည်းဘာရနိုင်လဲဘာရနိုင်လဲကိုယ်စီမှာစေကူဖို့လာတဲ့လူနာကိုကယ်တင်ခြင်းအကြောင်းပြောဖို့အတွက်အခွင့်အရေးရသွားခြင်းကမရနိုင်တာလေနိုင်ငံတော်အဲ့ကျွန်တော်ဒီယုံကြည်သူတိုက်တွန်းခြင်းနဲ့တချို့ဘယ်လိုထင်လဲဆိုရင်ဆရာတိတူလို့ဆရာခူရေးလို့ဆရာစင်းထင်းလို့ဆရာအောင်လို့ဆရာမဇုံမြောင်လို့ဆရာမကောင်းချစ်စုလို့အချိန်နဲ့ဓမ္မဝင်ဆောင်တွေပဲမရတယ်ထင်တယ်မရတယ်ထင်လဲငါတို့ကတော့ဘာပဲလိုက်ရမလဲနိုင်ငံတော်ဆိုတာကျန်တာတောင်းတက်နေတဲ့အလောင်းပြဆိုဘာရဖို့ပဲရှာနေတဲ့လူတွေအဲ့ဒါမားတယ်လို့ဒီပြောချင်ပါတယ်မိတ်ဆွေဘာလုပ်ပဲလုပ်မိတ်ဆွေလုပ်တဲ့လုပ်ငန်းတွေမှာမိတ်ဆွေအတွက်ဘုရားပြင်ထားတဲ့ဘာရှိနေလဲနိုင်ငံတော်နာရှိတော်သူတွေကကြားပါသေးဒီကျွန်တော်ပြောချင်တယ်အချို့ကဘယ်လိုထင်လဲဆိုရင်ကျွန်တော်စိတ်မကောင်းတာလည်းရှိတယ်တော့ဘယ်လိုထင်လဲဆိုရင်အေးဝင်လေးတရားအတွက်သိအောင်ဆရာနဲ့လက်တွဲပြီးတော့မှစိတ်အားထက်သန်စွာလုပ်တာကိုချို့ယုံကြည်သူကဘယ်လိုမှတ်ချက်ပေးလဲဆိုရင်ဘောင်ကင်ဖြစ်ကာစားလူတွေရဲ့စိတ်အားကြီးမှုငါတို့တုန်းကလည်းပြောင်းလိုက်ကာစားမှာဖြစ်ခဲ့တယ်စင်ဖမ်းမယ်တုံးတိုက်ကြားကြိုက်တာဘာလို့ပြောလိုက်လဲဆိုရင်အချိန်တန်ရင်ဒီဘာဖြစ်သွားမှာလဲငြိမ်သွားပါလိမ့်မယ်ငြိမ်ဝမ်းနေရမယ်ဆိုတာဘာဖြစ်လဲဝမ်းသာလေဘာပြောလဲဆိုကြည့်မလားကျွန်တော်တို့ကျမတို့မပြောဘူးလားသူလည်းဘာဖြစ်မလဲအဲကျွန်တော်ဒီနေ့ပြောမယ်နော်ဝိညာဉ်ပိုင်းဆိုင်မှာနိုးထမှုဆိုတာပြောင်းလဲကာစားလူတွေရဲ့ question မဟုတ်ဘူးနော်ပြောင်းလဲတဲ့တက်တန်းကြာလာနေတယ်နိုးထမှုကဖြစ်အောင်လေဟိုဖြစ်လာနေပြီဖြစ်ရတချို့ကလည်းပြောတယ်ဘာပြောလဲဒါ A ဆိုတဲ့လူဆိုပါလို့သူက B ဆိုတဲ့လူကသူကကဲဒီပြပြောတော့မှမွေးထုတ်လိုက်ထုံးရကောင်းမယ် C ကိုလည်းသူကမွေးထုတ်အဲ့နောက်ကမှသူက A ဝင်ပြီးတော့မှမလုပ်တော့ဘာပြောလဲဆိုရင် D တို့ C တို့ကဒီမှာ B1 တို့ B2 တို့ကဲဒီပြဆက်ပြောမယ်ဗျာ C ရလည်း C1 C2 ဆိုတဲ့ပုံစံတွေကိုကဲဒီပြဆက်ပြောမယ်ဘာယုံကြည်လဲဆိုရင် A ဆိုတဲ့ပုံကဘာယုံကြည်လဲဆိုရင်
ကျွန်တော်ကျမအေးဝံကလေးပြောစရာမလိုတော့သူတို့နှစ်ယောက်အေးဝံကလေးဆက်ပြောချင်းအားဖြင့်တဲ့သူတို့ရလာတဲ့ဝိညာဉ်ရကောင်းကြီးတွေကိုတဲ့ကျမရဲ့ကောင်းကင်နိုင်ငံဘဏ်အကောင့်ထဲမှာပြပါလို့ပြင်မယ်အတူပဲထိုင်စားတော့တယ်သူထိုင်စားတဲ့လူကတော့အဲ့တော့မှများလာတယ်ပြင်တော့အဲကြောင့်စနေနေ့အေးဝံကလေးကိုဘာဖြစ်လဲမရှိတော့ကျွန်တော်လည်းပါလို့အတူပဲနေကထိုင်စားနေတယ်တော့ဘန်ဒီဝါလီခံလိုက်ပြတ်တက်လိုက်အတူတူမထိုင်စားနေတယ်တော်တော်ပြောချင်တာဘာပဲကောင်းတယ်ကိုယ်တိုင်ဖမ်းကြပါကိုယ်တိုင်ဖမ်းကြပါကျွန်တော်အတင်းတော့ကျွန်တော်ကြည့်တဲ့ပုံစံတော့ဘာဖြစ်လဲဆိုရင်ဒီလိုမသွားတော့ဘူးဗျနောက်ပိုင်းမှာဒီလူတွေနဲ့ဘာဖြစ်ကုန်လဲ easy access ဖြစ်ကုန်ဒါကြောင့်ဒီနေ့ပြောချင်တာနိုင်ငံတော်ရတဲ့သူဟာထိုအရာလုပ်နေရင်းနဲ့ကျွန်တော်တင်တော့အင်္ဂလိပ်ရောက်ပြောလို့ပေါ့အရာဖွင့်လေးကိုမတူနဲ့လေးကိုပြားတဲ့ကနေအတူတူတယ်ကျွန်တော်မနေ့ကပြောတော့မလို့တော့ကျွန်တော်ပြောချင်တာဟုတ်တယ်လောကမှာအသက်ရှင်နေတဲ့အတွက်ကြောင့်ဝင်ငွေရဖို့အတွက်လောကီလုပ်တော့လောကီလုပ်တာကိုယ်ဝါမျိုးသွားတာဟုတ်ပဲနဲ့လောကီအလုပ်လုပ်နေရင်လည်းနိုင်ငံတော်တည်ထောင်ပါစေလို့ဆိုတဲ့ဆုတောင်းချက်ကိုကိုယ်အသက်တာနဲ့နိုင်ငံတိုင်းမှာမလုပ်ဘူးနဲ့ပြည့်စုံစေဖို့ဖြစ်ပါတယ်ရှောလူရှာလာကမြည်ရသွားတာပါလေကျွန်တော်အတိဆရာတယောက်ရှိယူရနိုင်ငံဖြစ်သွားတယ်ယူရနိုင်ငံနဲ့တမောတက်ဖို့ဒါကြားပါပြီကျွန်တော်ဖြစ်ပေါင်းမနေတော့20 30လောက်ရှိတော့ဗမာပြည်ကထွက်သွားတော့ကသင်္ဘောသားလုပ်ဖို့ဒါပေမဲ့အလိန်ခံရပြီးတော့မှဒီနေ့အထိဘန်ကောက်မှာတဲလို့ဆရာဖြစ်သွားတယ်ရရှိလာမှာပုံကြည့်ပါကျွန်တော်ကသူကပါဘယ်နှလိုက်တာသူကဘာရပါလဲသူ့တင်တော့အကြီးကြီးပဲဘန်ကောက်မှာကျွန်တော်ရောက်ပြီးတဲ့တစ်ခေါက်လောက်ရောက်ပြီးတယ်ဘာရောက်လာလဲရှာလာပါလဲနိုင်ငံတော်ရောက်လာသင်္ဘောသားရှာလာနိုင်ငံတော်ရောက်လာဒါကျွန်တော်ဒီနေ့ပြောချင်တော့မိတ်ဆွေထိုရမရှားဘူးကျွန်တော်မပြောပါဘူးရှားပါဒါပေမဲ့ရှောလူရှာတဲ့အခါမှာတွေ့လာဒါပေမဲ့ရှောလူမှာတော့ရလိုက်တော့နိုင်ငံတော်ရှာတာဟုတ်ပြီနော်တရားခင်ကမရှာပေမဲ့ကျေးဇူးတော်တတ်တဲ့ပါပြီးတာဒီနေ့ခရစ်တော်နဲ့ဒုတိယကြိမ်ဝေးတဲ့လူတိုင်းကိုဘုရားရှာပါပြီးပါတယ်နိုင်ငံတော်ကကျွန်တော်တို့ prophet လုပ်ရမယ်ဆရာတိတူကဆရာလုပ်ရမယ်သိဥက္ကသိဥက္ကလုပ်ရမယ်အားလုံးမှာဝိညာဉ်စုကျေးဇူးတွေတရားမှာအနည်းဆုံးတစ်ခုနဲ့ဟလာတစ်ခုတည်းမကတဲ့အများပေးလားမပေးဘူးလားဒါကြောင့်ခရိယန်မှန်ရင်စုကျေးဇူးအနည်းဆုံးတစ်ခုရတယ်အားလုံးတော့တရားမှမရနိုင်ဘောကဲမှန်ရင်စုကျေးဇူးမရတဲ့လူတရားမှဒါကြောင့်စုကျေးဇူးတွေနဲ့အမှုတော်တွေကပါဝင်နေခြင်းဟာနိုင်ငံတော်ထဲမှာအသက်ပါလို့နေတာလေရှင်အသက်ရှင်ကျင်လည်သွားလာနေတာဖြစ်ပါတယ်ရှောတို့ဘုရားနိုင်ငံတော်အပ်တယ်လိုက်အမှကျွန်တော်ကြည့်ရအောင်ကျွန်တော်မေးချင်တယ်နည်းနည်းလေးဒီမှာအေဖရိမျိုးတွေရှိပါတယ်ဒီအလဲမှာမှဘယမိန်ပြည်နယ်ရှိတယ်ဒီဘက်မှာမှအမတန်မှအင်အားကြီးတဲ့ယူဒပြည်နယ်ရှိတယ်အင်အားကြီးတဲ့အေဖရိလူမျိုးနဲ့ယူဒလူမျိုးတစ်မျိုးကြားမှာရှိတဲ့တော့ဆိုညီကို၁၁ယောက်ထဲမှာလည်းဘာအဖြစ်ဆုံးလဲအထွေးဆုံးတရားသူကြီးမဆာမှာပတ်ကြည့်ပါဆရာလည်းပဲလုံးတတိယတင်သွားတယ်လူတိုင်းမိမိစိတ်လိုရှိတဲ့ပြုတဲ့အတွက်ကြောင့်တရားသူကြီးမဆာခန်းကြီးဆက်ဖို့မှာဗေဂျမင်လူမျိုးက600လောက်ပဲကျန်တော့ဒီလိုစစ်ဖြစ်ပြီးဗေဂျမင်လူမျိုးတွေပါတော့အသားတော့ဘုရားမျိုးမှာပွားလာတာဘာမှမရှိသေးဘူးနော်ဗေဂျမင်ပြည်နယ်ကသိလေးပထမဆုံးရှင်မြင်ကအေဖရင်ရတယ်မထွက်ဘူးဘယ်ရထွက်လဲယူဒရတယ်မထွက်ဘယ်ရထွက်လဲဒါဘုရားခင်ကအလုပ်အစီအစဉ်ရှိတယ်ဘာလို့လဲအေဖရင်ကလူဘယင်တင်ရင်အေဖရင်ကယူဒနဲ့ဒီလိုစစ်ဖြစ်နိုင်ယူဒကိုဘယင်တင်အေဖရင်နဲ့ယူဒနဲ့ဒီလိုစစ်တပရားခင်ကညချင်းတရားကိုလုပ်တဲ့ကြောင့်အကြီးတရားကိုအာနာမပေးဘဲနဲ့ပြုတ်ပေးတယ်ညီထဲမှာအငယ်ဆုံးကျောင်းတော်ကဘာပြောလဲအမျိုးထဲမှာကျွန်တော်ကဘာဖြစ်ဆိုလဲရုပ်ဆုံးအဲ့ဒီဘယင်ဖြစ်လာတော့ကျွန်တော်ချင်းတဲ့ဗေဂျမင်လူတွေကဘယင်ဖက်တယ်လို့ကြားလိုက်တော့မှအေဖရီကလည်းစိတ်မဆိုးဘူးဗျာယူဒကလည်းတရားကျင့်လုပ်တာအရင်အောင်စားအောင်ဒါကြောင့်ရှောလူကိုဘုရားရှင်ကမပေးလိုက်တယ်နိုင်ငံတော်ပေးလိုက်အဲ့မှာကျွန်တော်ကြည့်ရအောင်တော့ဘယ်လောက်ကိုကြည့်သိချင်လဲဆိုရင်တရားခန်းကြီးကိုပိုက်ကန်29ရဲ့130တိကိုဖတ်ပြပါမျိုးစွဲတို့ရောက်တော့အခါရှမွေလကတင်ကြီးငယ်သားကိုရှေ့သို့သွားစေခြင်းကပြောတော်မူရှောလူအားဆိုသည်ဖြင့်ငယ်သားသည်ရှေ့သို့သွားလေ၏ရှမွေလကလည်းရနေတော့ဘုရားခင်၏အမိန့်တော်ကိုငါပြန်ပြီးဟုဆိုလေဟုတ်ပြီတိတိပါပါစီဘူးကိုယူ၍ရှောလူ၏ကောင်းပေါ်မှာလောလေ၏တပန်သူကိုနန်းသည်ဖြင့်သာရဖျားသည်တင့်ကိုအမွေတော်လူမျိုး၏မရရ၌ခံထား၍စီလုံးဖြင့်ပိဋိကိုပေးတော်မူ၏ဟုတ်ပြီဘာလေးနဲ့ပြိတ်ပြီးခံရတယ်ဒါရှင်ဘီယာသူရသွားခြင်းဟာနိုင်ငံတော်ရသွားတယ်ပါပဲလေဒီလိုပြောချင်တာဖျားပေးတဲ့
ကိုစီလူပေးတဲ့အလုပ်တွေကိုပဲရရှိနေတာဟုတ်ပြီနဲ့အမှုတော်တဲ့ချက်မှာဖျားပေးတဲ့အလုပ်တစ်ခုခုမလုပ်လို့လေရထားဖို့ဒါကြောင့်ဘုရားပြန်ပေးထားပြီးသားကျွန်တော်မြင်ပါတယ်မိတ်ဆွေကမိတ်ဆွေကိုပေးတဲ့နိုင်ငံတော်မိတ်ဆွေမယူထားဘူးဆိုရင်အဲ့နိုင်ငံတော်ထဲမှာမဖြစ်နိုင်ဘူးလက်လက်လားမလက်လက်လားမိတ်ဆွေလုံးတဲ့နေရာဟာနေပါလေကျွန်တော်ဘာယုံကြည်လဲဆိုရင်ယုံကြည်သူဆိုတာအမဝါယမဖြစ်ရအမဝါယဆိုတာတရားကြဝင်းတော့ရှက်တယ်တိုင်းကျုံနေကျုံတိုင်းတရားရောက်ကအမှုတော်တဲ့လုပ်ငန်းကိုမလုပ်ဘူးဆိုရင်သူ့နေရာမှာမဖြစ်နိုင်ပါဘူး။အကွဲရှိတယ်။အချောက်တိုင်းကကိုငန်းကိုတာထဲမှာမလုပ်လို့လဲ။ပါဝင်ဆက်ကပ်ဖို့လိုပါတယ်။ရသချက်ကျွန်တော်ဖတ်ရအောင်။ impact လေးသက်သာတော့ချက်လောက်ပြရအောင်။ထိုဘုံမှာအစေပညာတို့သည်အာတိတစ်ဖြစ်တကူလုံးသည်စစ်ဆက်ထိုးပွဲတဲ့အတီးတီးအင်္ဂါများကိုငါကိုယ်တာအတိုင်းပြုပြင်တည်နေသည်မိမိကိုယ်ကိုမေတ္တာ၌ကြီးစိုးခြင်းမှာကြီးပွားစေတတ်၏မဘာပြောတာလဲကြပ်ပါကိုငန်းကိုယ်ကိုယ်တာအတိုင်းပြုပြင်တည်နေသည်မိမိကိုယ်ကိုမေတ္တာ၌ကြီးစိုးခြင်းမှာကြီးပွားစေတတ်၏ဟုတ်ပြီအင်္ဂါအားလုံးဟာကိုယ်အလုပ်ကိုလုံးမှာခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတဲ့အသိတော်တစ်ခုလုံးမှာဖြစ်ပါမယ်ကြီးထွားလာမှာဖြစ်ပါဒီအသိတော်တွေဘာလို့ကြီးထွားလို့ဘာလို့လဲအသိတော်ထဲမှာကိုယ်လုံးဝမလုပ်ဘူးမလုပ်တဲ့လူတွေဘာဖြစ်နေလဲညားနေခိုးတဲ့လူတွေညားနေဒါကြောင့်ကျွန်တော်အသိတော်မှာပြားအောင်တုံနဲ့ပြောလို့အသိတော်မှာပြားကြီးများတာတဲ့လက်သားပြားများဖို့ဟိုအသိတော်မှာဘာညားနေလဲပြားအောင်ကြောင်းနေလားပြားကြီးကဘာလုံးမှာပြားပြီးမှလာပဲတော့ကတ်နေတယ်ဒီပြားပြီးတဲ့ကတည်းကမမလည်းရှိတာပေါ့သက်သားပြားတွေတော့မလုပ်ပဲပြားရင်ချက်တယ်ဟာသူကပြင်မန်းတော့သူတို့ဝင်းမုံသွားဆုပ်တယ်အသေးတော့မှဒီနေ့မလုပ်တာလေသက်သားပြားတွေလူတွေကတကယ်ဘုရားနိုင်ငံတော်ကျေဖို့လုပ်မဲ့လူဒီခါကျဘာပဲများနေလဲပြားပြီးဆိုတာသိတော့ဘာမှသူ့အပြစ်ဘာမှလည်းမဖြစ်ဘူးပြပါတော့ပါနေတာပဲတော့တန်းကြီးအချိန်တိုင်းလည်းွယ်ပြောက်သွားတာဒါဆိုဒီနေ့ပြောချင်တာအေးဖက်လေးချမှာပါပဲလို့ဆိုရင်ဘုရားရှင်နိုင်ငံတော်ထဲမှာကိုငန်းကိုတာမလုပ်ဘူးလေလက်ဆောင်ဖို့လိုပါတယ်။ဒါဆိုရင်ကျွန်တော်ကြည့်အောင်ရှောလူနိုင်ငံတော်ရသွားပြီးတဲ့နောက်ပိုင်းမှာရှောလူအတွက်ဘုရားရှင်လုပ်ပေးတဲ့အရာကျွန်တော်ချက်လောက်ကြည့်အောင်။ရှောလူနဲ့နမိတ်လက္ခဏာ၃ပါးဆိုပြီးကျွန်တော်ရေးပေးချင်ပါဘုရားရာထူးကိုရပြီးနိုင်ငံတော်ရပြီးရှောလူပြန်လာတဲ့အခါမှာဘုရားရှင်ကရှောလူရဲ့အနာဂတ်ကိုစိတ်ချမှုဖြစ်စေဖို့အတွက်နမိတ်လက္ခဏာတွေတစ်ခုပြီးတစ်ခုခံစားနေတာတွေ့ရပါတယ်။ကျွန်တော်လည်းကြည့်ရအောင်အပိုက်ငယ်နဲ့ယနေ့ကလည်းပေါ်၍သောဘေးမေခရရှင်စေလဆာယောရကိလာတိတဲ့နာမလူမျိုးကိုတွေ့လိမ့်သည်သူတို့ကတင်သွားရရှာသောညီတို့ကိုတွေ့ပြီးတတိယပါတိညီတို့ကိုအမှုမထားငါသားတို့ကိုအပေတို့ပြုရမည်ဟုဆိုလဲဆိုရင်ကြောကိုပြောကြလိမ့်မည်ဟုတ်ပြီဘာပြောလဲဘယင်ရာထူးကိုရပြီးပြန်သွားတာနဲ့လမ်းမှာငဲပြောက်တဲ့နောက်ကိုလိုက်ရတဲ့ရှောလူတို့ဆရာတပည့်တစ်ယောက်ကိုလိုက်လာတဲ့လူတွေကဘာလုပ်လဲအဲ့လူတွေကဘာပြောလဲဟုတ်တယ်ကြောက်တဲ့ကြီးကိုအဖေကားတဲ့ကြောက်တဲ့ကြီးချက်မင်းတို့ဘာလုပ်နေလဲဒါကြောင့်ဒီအားတွေမှာသင်ခန်းစာရတယ်ဆိုရင်တရားရှင်ရှောလူကိုသွန်သင်ချင်တာတစ်ခုရှိတယ်ကြောက်တဲ့ကြီးပြန်တွေ့တဲ့အဖြစ်အပျက်ကနေတရားရှင်ပေးချင်တဲ့သတင်းစကားကတော့တင်ဤယတနာများကိုငါဖြေရှင်းပေးပြီဆိုတာဖြစ်ပါတယ်။တရားရှင်နာမှာဘုံကြီးပါလေ။တရားရှင်ကရှောလူကိုသိချမှုကြည့်တယ်။ရှောလူမင်းရဲ့အနာဂတ်မှာဘာပြဿနာတွေလဲတွေ့ငါဘာလုပ်ပေးမလဲ။ဖြေရှင်းပေးမယ်။ဒါဘာကြောင့်လဲ။နိုင်ငံတော်ကိုရသွားတဲ့လူတရားကဘာမှပူစရာကြားတာလည်းပြောတယ်လေ။နောက်မှထိုရများကိုတရားပေးလား။ရှာတော့မတွေ့ဘူးမရှာတဲ့အချိန်မှာတစ်ခုပြီးတစ်ခုမှလုပ်နေတယ်တွေ့တယ်ဘာမှမြဲတက်တာလည်းတွေ့တယ်ဒုတိယတော့ကြည့်အောင်အပိုက်ငယ်၃နဲ့၄ဘုရားမလူရတာဘောလုံးပြတို့ရောက်နေစိတ်တည်သုံးကောင်ကိုဆောင်တော်သူတယောက်ဘုံလုံးလုံးကိုဆောင်တော်သူတယောက်စပြည့်ရခုကိုဆောင်တော်သူတယောက်ဒီဟုသောဣဒနာမျိုးဘုရားသခင်ထံတော်သို့သွားတော်သူ၃ယောက်တို့နဲ့တင်တည်တွေ့ကြုံနေပြီတက်ပါမယ်၄ကြည့်ထိုသူတို့ဒီနှုတ်ဆက်ပြီးလေဘုံနှလုံးကိုပဲတင်တည်သူတို့လည်းမှခံယူရလိမ့်မည်ဟုတ်ပြီဒီမှာလည်းမတွေ့ရတယ်ကျွန်တော်မြင်ပါတယ်
တို့ပြောတဲ့စကားမှာမရှိတယ်ကျွန်တော်ကလိုက်ဆိုပြပါနော်အပိုက်ငယ်အခန်းကြီး9ပိုက်ငယ်9မှာငါတို့၌ပါတော်မဟုတ်ကုန်ပြီဘာမရှိတော့ပဲအခုလည်းဗာတွေ့ရလဲဆိုရင်ဘုရားသခင်ရဲ့အိမ်တော်ကိုသွားတဲ့လူ3ယောက်ဘုရားရှင်ကျမ်းစာမှာဘလောက်အတိအကျပြောလို့ဆိုရင်တယောက်စိတ်တငယ်3လောက်ကိုခြင်တဲ့လူတယောက်ပါမယ်မဟုတ်3လို့ခြင်တဲ့လူတယောက်ပါမယ်ဇတိရုပ်ကိုဆောင်တဲ့လူတယောက်ပါမယ်လူ3ယောက်နဲ့လမ်းမှာမင်းတို့တွေ့မယ်တွေ့တာနဲ့ဘာမပြောညာမလို့တစ်ခါမှမသိမခင်တဲ့လူကဘာလာပေးလဲသူတို့ကလည်းဘယ်နှယောက်ရှိတာလဲဆရာတပည့်ဘယ်နှယောက်လဲ2ယောက်ဆိုတော့ဘုရားလုံးပေးတယ်ဒီကကျွန်တော်ပြောချင်တယ်ဘုရားသခင်ရှောင်းလို့ဘာပြောချင်တာလဲသင်ဤလိုအပ်ချက်များကိုငါဖြည့်ဆည်းပြီးရရှိတာမဟုတ်ပါဘူးနိုင်ငံတော်ရတဲ့အချိန်မှာတက်တဲ့ပြည်ပြန်တွေ့တယ်နိုင်ငံတော်ရတဲ့အခါမှာဘိုက်တဒနာကိုအတွက်လိုအပ်နေတယ်ပါရတယ်ဟုတ်ရတယ်ရတာမလောက်မငါရတာဟုတ်ပြီနော်ကျွန်တော်ထင်တယ်သူတို့လိုက်လာတဲ့လူတွေကသူတို့အစားအသောက်လို့ပါပါလိုက်တယ်သူတို့ကရရှာမလုပ်ပြီးတယ်ပြင်ပေးလားမဟုတ်ကုန်နေတဲ့ရှောင်းလုံးနဲ့သူ့ရဲ့ငယ်သားတွေမဟုတ်နှလုံးကိုရရှာမလုပ်ပြီးတယ်ပြင်ဆင်ပေးတယ်နောက်တစ်ခုကြည့်ရအောင်အပိုက်ငယ်9နဲ့6ဘုရားမှာဖိလိတိတရှိရာဗျာကိန်းတော်တို့ရော၍မြို့တို့ချင်းကတော့ကပရိုဖက်ဘောတဲ့ဒီတေဝဘတာဘလွေသောပါနိုင်ပရိုဖက်ပြုလေညတော်ရမှာစင်လာတဲ့ဒီကိုတွေ့လိမ့်မည်သောကသာရောပြည့်ဝိညာဉ်တော်ဒီတဲ့ပေါ်မှာတယောက်တည်းတင်ဒီသူတို့နဲ့အတူပရိုဖက်ပြု၍ဌာနတော်သူဖြစ်လိမ့်မည်ကျွန်တော်ပြောမယ်ရှောလူဒီပရိုဖက်လားပရိုဖက်ကနေမွေးလာတဲ့ပရိုဖက်ပါလားဒါပေမဲ့ဘာဖြစ်လဲရှင်မြင်ပြပါဘာဖြစ်လဲဒီကနေ့များရှင်မှာပြောနေတာလာမယ့်အနာဂတ်မှုတော်အတွက်မင်းတို့အပ်တဲ့ဝิญဉ်ရေးရသောဘကတကူတွေအားလုံးကမလုပ်နဲ့အနေပေးသနာမဲ့ဆိုတဲ့အရာဖြစ်ပါတယ်ဒါကြောင့်ရှောလူပရိုဖက်ပြုတာကနေသင်္ကန်းအမှုတော်အတွက်သင်လိုအပ်သမျှတကူများကိုငါအနှင်းပေးပြီကျွန်တော်တို့ကြည့်မယ်ဆိုရင်အပိုက်ငယ်ကိုစပတ်ပေးပါရှောလူဒီရှမွေလာသမထွက်တော်မီဟုဟေသောကရှာမသောစေလုံးကိုဖျားသခင်ပေးတော်မူ၍ထိုနမိတ်လက္ခဏာအလုံးစုံတို့သည်ထိုနေခြင်းသူဖြစ်လေ၏ဒါဆိုကျွန်တော်မေးမယ်ဒီနမိတ်လက္ခဏာတွေကရှောလူပြဆရာမှာပြောတာလေရှောလူထိုးရာကိုမရှာနဲ့တော့မင်းပါရထားပြီလေနိုင်ငံတော်မင်းရနေတဲ့အတွက်ကြောင့်မင်းရထားတဲ့နိုင်ငံတော်ကြောင့်ထိုးရာမှန်သမျှလိုအပ်ရင်လိုအပ်တာလည်းအချိန်မှာမင်းစီကိုမလုပ်လိမ့်မယ်ပြောချင်တာရှောလူငွေနောက်လိုက်ခံလို့တော့ငွေကရှောလူနောက်ပါဖြစ်မှာလေလိုက်ပါရရှိတာမှပုံကြည့်ပါစေအဲကျွန်တော်တို့ဒီစဉ်းစားရအောင်တခါကျွန်တော်ဘယ်လိုထင်လဲတခါတင်းတော်မှာလူငယ်တွေကိုအလုပ်ရအောင်ကျွန်တော်ဆုမတောင်းပေးရှင်ဆုတောင်းပေးလိုက်လို့လုပ်ရပါညခါဘယ်တော့မှကြားလေးပါဖြစ်သွားပြီထိုးရနောက်လိုက်တာတင်းတော်လည်းမဖြစ်လဲဝေနောက်ဆုံးတတော်မျက်စိပြတ်သွားတောင်းတာတော့မကောင်းနဲ့တရားရှင်ပေးတဲ့နိုင်ငံတော်ရပြီးမှတချို့ဆိုရင်အသိတော်ထဲမှာကျွမ်းကျင်တဲ့ကိုယ်ွယ်ချင်းစီစဉ်ပါလားဒါမှမဟုတ်ကဏ္ဍတစ်ခုမှာသစ္စာရှိလုပ်ရင်းနဲ့တရားရှင်ကသူတို့ကိုထိုးရဆိုတဲ့သူတို့လူကအရာမလုပ်ပေးတယ်ပြင်ဆင်ပေးတယ်တကယ်ကောင်းတဲ့အလုပ်တကယ်ကောင်းတဲ့ပညာသင်ကြားမှုတရားရှင်နဲ့ဖွင့်ပေးတယ်ဒါကြောင့်ဒီနေ့ပြောချင်တာကနိုင်ငံတော်ရတဲ့လူကြီးအသက်တာမှာနမိတ်လက္ခဏာမတွေ့မှာမဟုတ်ပါနဲ့တရားရှင်ကပြင်ဆင်ထားပြီးသားလေဒီကနေ့တရားရှင်ရှောလို့ဘာလုပ်နေတာလဲစိတ်ချမှုမင်းရှင်ရင်ဖြစ်တဲ့နေ့မှာမင်းပါမမချောင်းနဲ့တွေ့တဲ့ပြဿနာငါရှင်းပေးမယ်လူသမျှအရာဖြည့်ဆည်းပေးမယ်လူသမျှတကူငါအနှံပေးမယ်ကျောင်းတို့တရားရှင်စိတ်ချမှုပြည့်တယ်ဘာလို့လဲလွတ်လိုက်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကြည့်ရကျောင်းတို့ဘာလဲ30 16ပါပြီပါဒီဖြစ်တဲ့အတွက်ကြောင့်ကျောင်းရဲ့အားနည်းချက်ညီတို့ကိုတွေ့ပြီးဟုရှမွေလာသည်အတပြောကြောကိုသာရှောလူသည်ဘာထွေးအားပြန်ပြော၍ရှမွေလာပြောတော်နိုင်ငံအမှုရေးကိုမထွေးအားမကြားမပြောဘဲနေ၏လိုက်ဆိုပြပါရှင်မွေလာပြောတော့နိုင်ငံအမှုရေးကိုဘာထွေးအားမကြားမပြောဘဲနေ၏ကဲဒီဘာရလာပြီလေနိုင်ငံတော်လေးရပြီဗျာပြီးရင်နမိတ်လက္ခဏာလည်းမြင်ပြီးပြီဗျာဒါပေမဲ့မလုပ်ဘူးလေပြောဟုတ်တယ်နိုင်ငံတော်အကြောင်းမပြောတာကိုကြည့်ချင်ရလေရှောလူပြီးအိမ်ပြန်ရောက်တဲ့အခါမှာအရင်လိုပဲလဲပြန်ထုံပါလိမ့်မယ်အရင်လိုပဲညီးပါတော့တယ်ပြန်ကြောင်းပါဘာလို့ကျွန်တော်အဲ့လိုပြောရလဲဆိုရင်အခန်းကြီး7ကိုကျွန်တော်ကြည့်ရအောင်ခ
ခန်းကြီး7အပိုက်ငယ်9ကိုဖတ်ပေးပါအဲ့ဒါကြောင့်ဖြစ်ပါတယ် ရှောလူဒီမောဆုတော့တို့လိုက်နဲ့နေလို့ရမှာပြန်လာတော့ခါလူတို့ဒီအပေကျော်မူကျွတ်တဲ့ဒီမူမေးတဲ့ရဖဲမြို့သားတို့ဤတတိကိုပြောကြ၏ရှောလူဒီနွားစုနောက်တို့လိုက်တဲ့လေလောက်ရမှာရောက်လာတော့အခါရှင်ဘရင်ဖြစ်ပြီးဘာကြလုံးနေလဲထိုရပြန်လို့လားနိုင်ငံတော်လည်းရပြီးပြီနမလက်ကနာလည်းမြင်ပြီးပြီနိုင်ငံတော်အတွက်အသက်ရှင်တာကျွန်တော်ရေးစင်ပါကျွန်တော်လည်းခရစ်တော်တိုင်းဒုတိယအချိန်ဝေးကလေးကမရပြီရေးစင်လည်းမမြင်ရတယ်ဟုတ်တယ်နည်းနည်းတိုင်းပြီးတာတို့ခံစားခြင်းနဲ့တရားဝင်ပြုပြအခုဒီခုမလုပ်နဲ့ဒါတခါကျတော့မလုပ်နိုင်ငံတော်အကြောင်းရှော့တော့ပါပြန်လုပ်မယ်ငကိုအလုပ်အောင်ကိုကျွန်တော်ရေးစင်ပါရအောင်ကျွန်တော်တို့မိုးရင်းသုံးလမှာတလား6ညကျမ်းစာသင်ခန်းတွေကျွန်တော်တက်ခါမှာနိုင်ငံတော်နဲ့ဆက်သက်တဲ့လုပ်ငန်းကိန်းတွေဒီကျမ်းစာသင်ခန်းတွေရရှိပေးကောင်းပေးပါမယ်အနာဂတ်ရေးစီစဉ်အားဖြင့်လက်ကျန်တာတွေမြင်ပြီးတော့မှတရားရှင်ကလက်ဆွေရဲ့အနာဂတ်ကိုစိတ်ချမှုပေးကောင်းပေးပါလိမ့်မယ်ဒါတော့ကောင်းကြီးတွေကခံစားရပါလေရှောလူလူနိုင်ငံတော်ဘုလို့ကအသက်မရှင်ဘူးဆိုရင်ကျွန်တော်တို့လောက်မိုက်တယ်ကျွန်တော်တို့လောက်မှားတယ်ကျွန်တော်တို့ပဲဖြစ်မယ်ဆိုတော့ဒီနေ့ပြောပြပေးချင်ပါတယ်နောက်ဆုံးကောင်းစဉ်တွေနဲ့ကျွန်တော်တို့ရွေးချယ်မှုကိုကျွန်တော်ကောင်းစဉ်ကပေးချင်ပါရှင်မသက်ခရစ်ယာန်ခန်းကြီး6အပိုင်းငယ်24မဿဲ6 24အဘယ်သူများဒီကေနဝအစေကိုမခံနိုင်တကယ်တူကိုဝုံ၍တူကိုချွေပြီးတကယ်တူကိုဒီကို၍တူကိုမခံမညာပြုပြီးတင်တို့ဒီဗျာကေရစေကို၎င်းလောကီစီစိတ်အစေကို၎င်းမခံနိုင်ကြကျွန်တော်တို့အခုရွေးရတော့ကျွန်တော်တို့လည်းရှော့လုပ်ခဲ့တဲ့နိုင်ငံတော်ရပြီးသွားပြီနမိတ်လက္ခဏာတွေလည်းမလုပ်ပြီးပြီလေကျွန်တော်ကလည်းဆိုပါကဘာပေါ်၌အကြီးမားဆုံးနမိတ်လက္ခဏာတွေအပြစ်သားတူဖယားသားတူဖြစ်သူပြောင်းလဲသွားခြင်းဖြစ်သည်ဟာလေလုယာကဘာပေါ်မှာအကြီးမားဆုံးနမိတ်လက္ခဏာဆိုတာအနာရောဂါငြိမ်းတာမဟုတ်လူသိရှင်ကအဓိကပါလေအပြစ်သားတယောက်ကယ်တင်ခြင်းအဲ့ဆိုရင်ခမဲတော်ကသားတော်ကိုစွန့်တယ်ဆိုတာကဘာပေါ်မှာအကြီးဆုံးနမိတ်လက္ခဏာဒါခမဲတော်အတွက်အဲ့ဒီခမဲတော်စွန့်လိုက်တဲ့သားတော်ကိုကျွန်တော်တို့ရတာကဘာပေါ်မှာအကြီးမားဆုံးနမိတ်လက္ခဏာအဲ့နမိတ်လက္ခဏာကိုရပြီးတဲ့ကျွန်တော်တို့အနေနဲ့ဘာအစိခံဖို့လုပ်လဲအဲ့မနေ့အရာကကျွန်တော်တို့ဘာဆောင်လဲတရားအစိခံမလားလောကီအစိခံမလားကျွန်တော်ဘာလို့ရအောင်ပါလဲဖယားတော့ရွေးပြီးမှာမဟုတ်တော့ကျွန်တော်ဘာလို့ရအောင်လဲဒီနေ့သင်္ကန်းစာအားဖြင့်ကျွန်တော်သိထားတယ်သင်္ကန်းစာလေးကျွန်တော်ပါသိလဲဆိုရင်ထိုရနာလိုက်ရင်မတွေ့ဘူးနိုင်ငံတော်ကိုရရင်ထိုရမှန်သမျှနိုင်ငံတော်ထဲမှာမလုပ်နဲ့ပြန်တွေ့တယ်ဒါကျွန်တော်တို့ကအရေးကြီးတာဖျားပေးတဲ့နိုင်ငံတော်ကိုရရှိပြီးတဲ့ကာလနိုင်ငံတော်သားတယောက်ပြီးသားဆိုနေ့စဉ်အသက်ရှင်နေဖို့ပဲလုပ်ပါအဲ့တော့အသက်ရှင်ရင်လိုအပ်သမျှကောင်းချီးမင်္ဂလာတွေရောမ8:28ဒီလိုဖတ်ပြီးပါရောမ8:28ပြီးရောမ8:32အဲ့ဒါလည်းဖတ်ပြီးပါဟုတ်ပြီကျေးဇူးတင်ပါတယ်ကျမ်းစာဘာပြောလဲဖယားသခင်ကိုချစ်တဲ့သူတွေရဲ့အကျိုးကိုလေခတ်သိမ်းသောအရာအပေါင်းဖြစ်ဖြစ်မယ်အနှုတ်ဖြစ်မယ်အဲ့ဒီအရာတွေကဘယ်လိုပြုစုလဲတညီညွတ်ပြီးပြုစုတယ်လို့ပြောပါတယ်နောက်ရောမှ8:30နဲ့မိမိသားတော်ရဲ့ကိုယ်နှမျိုးပဲငါတို့ရှိသမျှဖို့ဘလို့မှာဆွမ်းတော်မူသောသူဒီသားတော်နဲ့တကွာခတ်သိမ်းသောအရာတို့ကိုငါတို့အားမပေးပဲအဘယ်သို့နေတော်မူမည်နည်းဟုတ်ပြီသားတော်ကိုရရင်သားတော်နဲ့ကခတ်သိမ်းသောအရာဘာဖြစ်ပြီလဲဒါတော့သားတော်ကိုရတော်သူကနိုင်ငံတော်ကိုရတော်သူနိုင်ငံတော်ရတော်သူကလိုအပ်ချက်အားလုံးဘာဖြစ်တယ်လဲရတယ်ဒါအဲ့ပုံမှာကျွန်တော်တမန်တရားကိုဆွဲလန်းပြီးတော့မှထိုရတဲ့နိုင်ငံတော်ရှင်လာရင်ထိုရနောက်ကိုရှောလူကဲ့သို့မလိုက်နေနဲ့ဖယားအနှင်းတဲ့နိုင်ငံတော်ကိုယုံကြည်ခြင်းအပြင်ရရှိပိုင်ဆိုင်တဲ့ကာလနိုင်ငံတော်အားဖြင့်တရားသခင်ပြင်ဆင်ပေးမယ်ထိုရများကိုအသက်တာမှာ
မိမိရဲ့စုပ်ကန်ခံစားပြီးတော့မှကျေးဇူးတော်ချီးမွမ်းတဲ့တက်တာနဲ့တော့အားလုံးဖြစ်ဖို့အတွက်ကျွန်တော်တို့ကတော့ဒီတိုက်တွန်းဝင်လာပေးချင်ပါတယ်။ကြောင့်တိုင်းတော့ဘုရားရှင်ကောင်းပေးပါစေ။